စရာကိစ္စသင်္ဃစရာကဲကုသန်းလွင်ဒီကိစ္စသင်္ဃစရာစသောဆရာတို့ပြီးပြီအခုနော်ဒီအာယုံဒွါရအတီးတီးမှဖြစ်တဲ့စိတ်တွေဆရာတို့ပြောခဲ့ပြီးပြီအဲ့ဒီနောက်အဲ့ဒီသူ့ဆရာရှိသေးလားဒွါရအတွက်တော့အဟုတ်ပြီဒီဒွါရသင်္ဃဟမှာလေဒီမှာစီစစ်ဖို့သူထည့်ပေးထားတာရှိတယ်နော်ဆရာတို့ကဒွါရတစ်ခုမှဖြစ်တယ်ဆိုရင်တစ်လို့ရေးတယ်ငါးဒွါရလုံးမှဖြစ်နိုင်တယ်ဆိုရင်ငါးလို့ရေးတယ်မပင်စဒွါရဝိဇန်းဆိုရင်ဒီဒွါရငါးပါးလုံးမှထင်တဲ့အာယုံသွားဆင်ကျင်နှလုံးသွင်းတာဒါကြောင့်ငါးဒွါရလုံးမှသူကဖြစ်ပါတယ်အဲ့တော့အဲ့ဒါလို့လှုပ်ထားပြီးတော့ဆရာတို့ဒီမှာစီစစ်ဖို့ပေးထားပါတယ်ဒွါရတစ်ခုတည်းမှာဖြစ်တဲ့စိတ်36ပါးရှိတယ်တဲ့အဲ့ဒါဘာစိတ်တွေတို့အဲ့တော့ဒီတစ်တွေကြည့်လိုက်ယူပါပဲအဲ့တော့ဒွေပင်စဝိညာဉ်တစ်စက်နော်မမြင်သည့်စိတ်ကတော့မြင်သည့်တဲ့ကိစ္စတစ်ခုပဲဆောင်ရွက်ပါတယ်ဒါအဲ့ဒီကိစ္စတစ်ခုစီဆောင်ရွက်တာဒီမှာ10ပါးပြီးတော့ဒီမှာတစ်လို့ပေးထားတာအပနာဇော26ပါးအပနာဇော26ပါးကနော်သူကမနောဒွါရမှာပဲသူကဖြစ်နိုင်တယ်မနောဒွါရမှာပဲဖြစ်တယ်ဒီဒွါရ၅ပါးမှာသူမဖြစ်ပါဘူးဒါကြောင့်ဒွါရတစ်ခုမှာဖြစ်တဲ့စိတ်36ပါးရပါတယ်10ပါးအပေါင်း26ငါးဒွါရမှာဖြစ်တဲ့စိတ်3ပါးကဘာစိတ်တွေတို့ပင်စဒွါရဝိဇန်းနဲ့တမရိဆိုင်ဒွေနော်ဒီကမြင်သိတဲ့အာယုံကြားတဲ့အာယုံနံသိတဲ့အာယုံအားလုံးဒီအာယုံတွေသူကလက်ခံရတာဒါကြောင့်ငါးဒွါရလုံးမှသူကဖြစ်ပါတယ်ဒီ3ခုเนาะမနောဒတ်3ပါးလို့ဆရာတို့နာမည်ပေးထားတာပဲ6ဒွါရမှာအမြဲဖြစ်တဲ့စိတ်31ပါးအဲ့ဒါ6မြဲလို့ပေးထားပါတယ်သောမနတတဏိနာစိတ်ရယ်ပြီးတော့ဝုတ်ထောခောမနောဒွါရဝိဇံရယ်ပြီးတော့ကာမဇော29ပေါင်းလိုက်တော့316ဒွါရမှာယံခါဖြစ်သည်ယံခါမှာဖြစ်တဲ့စိတ်က10ပါးအဲ့ဒါ6ယံခါလို့ဒီမှာပြီးထားတယ်ဥပိ္ခာတဏိနာစိတ်နံပါးပြီးတော့တကဘယ်မှာ6ယံခါပြီးတာတွေလဲမဟဲ့အဲ့ဒီနော်အဲတရာယုံ8ကိုယူရမှာဖြစ်ပါတယ်ဘာဖြစ်17ကတော့တဏိနာစိတ်3ပါးပါနေတော့ဒီတဏိနာစိတ်လည်းအခုဆရာတို့ဒီမှာထည့်ပြောထားပြီးပြီဥပိ္ခာတဏိနာစိတ်နံပါးပြီးတော့မဟာဝိပ္ပစိတ်10ပါးအဲ့ဒီ10ပါးကနော်ဘာဖြစ်လို့6ဒွါရမှာယံခါဖြစ်ပြီးတော့ယံခါမှာဖြစ်တယ်လေဆိုတော့ဒီမှာတစ်ခုလေးရှားတို့ဖတ်ဖို့ကြမ်းနေတယ်ဒွါရဝိမုတ်စိတ်ဆိုတာဒီမှာပါသေးတယ်ဝိမုတ်ဆိုတာဝိမုတ်တိရဲ့အတူကောက်ပါလွတ်မြောက်တယ်တဲ့အဓိပ္ပာယ်ကနော်ဒွါရဝိမုတ်တိဒွါရ6ပါးကနေလွတ်မြောက်တယ်ဒွါရမှာလွတ်တယ်ဆိုတော့ဒွါရမှာမဖြစ်ဘူးအဲ့ဒီဒွါရမှာမဖြစ်တဲ့စိတ်က19ပါးရှိတယ်။ဘာစိတ်တွေလဲလို့မေးရင်ဥပိ္ခာတဏ္ဍစိတ်2ပါးအဲ့တော့တရားယုံ8ရွတ်မယ်နော်အဲ့တော့တရားယုံကိစ္စဆောင်ရွက်တာတဏ္ဍ3ပါးနဲ့မဟာဝိပ္ပစိတ်8ပါးအဲ့တော့ဒီကဥပိ္ခာတဏ္ဍစိတ်2ပါးယူပြီးရင်ဒီကဆရာတို့မဟာဝိပ္ပစိတ်8ပါးယူရတာပေါ့နော်အဲ့တော့မဟာဝိပ္ပစိတ်8ပါးရယ်ပြီးတော့မဂ္ဂဝိပ္ပ9ပါးရယ်တနည်းအဖြစ်ပြောရင်ဒီစိတ်19ပါးသည်စောစောကပရိသန္ဓေကိစ္စဘဝင်ကိစ္စသုတိကိစ္စဆောင်ရွက်တဲ့စိတ်တွေဖြစ်ပါတယ်။နော်ဒီဆောင်ရွက်တဲ့စိတ်တွေကဆရာတို့ဒွါရမှာမဖြစ်ဘူး။ဒွါရမှာမဖြစ်တဲ့အတွက်အဲ့ဒီစိတ်တွေဖြစ်နေမှန်းဆရာတို့မသိဘူး။နော်မဘဝင်ကိစ္စဆောင်ရွက်တဲ့စိတ်ဒါဘဝင်စိတ်လို့ဆရာတို့ပြောတယ်။ဘဝင်စိတ်ကိုယ်တိုင်ကမနောဒွါရအဖြစ်ဆောင်ရွက်ပေးတယ်။အဲ့ဒီဒီဘဝင်စိတ်ဟာလည်းပဲသူအာယုံယူတဲ့အာယုံရှိတယ်သူယူတဲ့အာယုံရှိတယ်ဆရာတို့မသိဘူးเนาะမသိဘူးအဲ့တော့စိတ်အလုံးကအာယုံယူရတယ်အာယုံမရှိဘဲနဲ့စိတ်ကမဖြစ်နိုင်ဘူးဒါပေမဲ့သူယူတဲ့အာယုံကဆရာတို့မသိတော့เนาะစိတ်ပညာရှင်တွေကဘာသုံးလဲဆိုရင်အဲ့ဒါမသိစိတ်တဲ့တော့သူပြောလိုက်တယ်เนาะ unconscious mind ဒီစစ်မန်ဖရိုက်တို့သူတို့ကအဲ့ဒီနော်ဘဝင်စိတ်ကိုဒါမသိစိတ်တဲ့သူတို့ unconscious mind လို့တော့ခေါ်တာအဲ့တော့အာယုံအခုထင်တဲ့အာယုံကသူမသိတာအဲ့တော့သူယူတဲ့အာယုံကအတိတ်ဘဝဆရာတို့သေခါနီးမှာ
နမိတ်ထင်တယ်အဲ့ဒီနမိတ်ထင်ပြီးမှဆရာတို့သိတယ်သိလို့ပရိသန္တိလာဖြစ်တဲ့ချိန်မှာဒီပရိသန္တိစိတ်ကအဲ့ဒီအတိတ်အာယုသေခါနီးထင်တဲ့အာယုယူပြီးတော့သွားဖြစ်တာပရိသန္တိစိတ်ချုပ်သွားတော့ဘဝင်စိတ်တွေကလည်းအဲ့ဒီအာယုပဲဆက်ယူသွားတယ်ဗျာအဲ့တော့အဲ့ဒီအာယုဆရာတို့မသိဘူးเนาะဒါအတိတ်ကအာယုသိဖို့လည်းမလိုဘူးဒီအာယုံကိုသိသိနေတယ်ဆိုရင်အခုထင်တဲ့အာယုံနဲ့သွားရှုပ်နေမှာပေါ့ဗျာ။နော်ဒါကြောင့်သိဖို့မလိုရင်တဘာဝကမသိအောင်လုပ်ပေးထားတာပဲ။နော်ခေါင်းကဆရာတို့မုတ်စိမ်ပေါင်းစားပြီးဆိုပါတော့အဲ့တော့ဒီမှာနော်ဝန်းကတော့အစာချီတာသူကလုံမရတာပဲ။ဦးတွေကလည်းကြိတ်နေရတယ်ပြောတယ်ဗျာ။နော်ဒီအစာအိမ်ကလည်းလုံနေရတယ်ဒါမဲ့ဆရာတို့မသိဘူး။သိဖို့မှမလိုပဲ။သိနေတယ်ဆိုရင်အိပ်ပြောင်းနေတယ်ဒီနော်ဒီဦးတွေလှုပ်လှုပ်နေကြိတ်နေကြွိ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 ဆိုရင်တော့ဆရာတော်မဟိတ်နိုင်ပဲဖြစ်နေမှာပေါ့အဲ့တော့ကဲကောင်းပြီဒါကြောင့်အဲ့ဒီပရိသန္တိစိတ်ဘဝင်စိတ်သုတိစိတ်16ပါးဟာတို့ကပရိသန္တိကိစ္စဘဝင်ကိစ္စသုတိကိစ္စဆောင်ရွက်နေတဲ့အခါဘယ် ద్వార မှာမှမဖြစ်ဘူးဒါကြောင့် ద్వార ဝိမုတ် ద్వార မှာလွတ်မြောက်တဲ့စိတ်လို့တလူနာမည်ပေးတယ်ကဲဆရာတို့ကြည့်နော်ဒီမဟာဝိပဿနာဥပိ္ခာတိုင်းနာစိတ်နှစ်ပါးနဲ့မဟာဝိပဿနာ၈ပါးတို့ကဒီကောစုပရိသန္တိဘဝင်သုတိကိစ္စဆောင်ရွက်နေရင် ద్వార ဝိမုတ် ద్వార ၆ပါးမှာလွတ်နေတယ်ဒါပေမဲ့ဒီဥပိ္ခာတိုင်းနာစိတ်နှစ်ပါးကဒီမှာလည်းသူဆောင်ရွက်တယ်ငါး ద్వార မှာသူဖြစ်နိုင်တယ်နော်ငါး ద్వార မှာမြင်သိစိတ်ကြားသိစိတ်ဖြစ်တဲ့အချိန်မှာလည်းပဲသူကအာယုံစုံစမ်းတဲ့ကိစ္စသူဆောင်ရွက်ခဲ့တာကိုပြီးတော့เนาะတော်ဒီဆရာတို့တရားယုံဒီတရားယုံ7မှာဆိုရင်လည်းပဲအဲ့ဒါတန်ဒီတ3ပါးကပြန်ပါတာပဲဒီတန်ဒီနာ3ပါးကတရားယုံမှာပါတာကိုဒါကြောင့်เนาะဒီဥပိ္ခာတိုင်းနာစိတ်နှစ်ပါးကသူတို့ကစောစောကဆရာတို့ပြောတဲ့ဒီမြင်သိစိတ်ကိစ္စအကြာသိစိတ်ကိစ္စစအဲ့ဒီเนาะဒီဒီ ద్వార ဒီမှာအာယုံစုံစမ်းမှုကိစ္စရဲ့တရားယုံကိစ္စရဲ့6 ద్వార မှာတို့ကပြန်ပါတယ်မဟာဝိပဿနာ7ပါးဟာလည်းပဲဆရာတို့တရားယုံကိစ္စဆောင်ရွက်တဲ့အခါမှာ6 ద్వార လုံးမှာပဲဖြစ်တယ်ဒါကြောင့်အဲ့ဒီစိတ်10ပါးเนาะ6 ద్వార မှာယံခါဖြစ်ပြီးတော့ယံခါမဖြစ်ဘူးကဲအဲ့ဒါလေးသဘောပေါက်လားเนาะဒီစိတ်10ပါးเนาะဥပိ္ခာတိနာစိတ်9ပါးပြီးတော့တရားယုံ7ဆိုတာမဟာဝိပဿနာ7ပါးဒီ7ပါးကိုပြောနေတာအဲ့တော့ဒီ7ပါးကစောစောကပရိသန္တိဘဝင်သုတိကိစ္စဆောင်ရွက်ရင်ဘယ် ద్వార မှာမှမဖြစ်ဘူးเนาะမဖြစ်တဲ့အတွက်လည်းဆရာတို့မသိဘူးဒါကြောင့်တို့ ద్వార ဝိမုတ်စေဒါပေမဲ့တို့ကတခြားကိစ္စဆောင်ရွက်သေးတယ်เนาะဥပိ္ခာတိုင်းနာစိတ်နှပါးဆိုရင်အာယုံစုံစမ်းတဲ့ကိစ္စဆောင်ရွက်ရင်လည်း၅ ద్వార လုံးမှဖြစ်တယ်တရားယုံကိစ္စဆောင်ရွက်တော့လေ6 ద్వార လုံးမှဖြစ်တယ်မဟာဝိပဿနာ7ပါးလည်းတရားယုံကိစ္စဆောင်ရွက်တော့6 ద్వార လုံးမှပဲသူကဖြစ်ပါတယ်เนาะဒါကြောင့်တို့6 ద్వార မှာယံခါဖြစ်သည်ယံခါမှာဖြစ်တဲ့စိတ်လို့ပြောတယ်ပြီးတော့6 ద్వార မှာအမြဲလွတ်တဲ့စိတ်9ပါးကတော့ဒီမဟကုတ်ဝိပက်9ပါးဖြစ်ပါတယ်ဒီမဟကုတ်ဝိပက်9ပါးကဆရာတို့ဒီဇာတ်လေးတစ်ချက်ကျေးဇူးပြုပေးပါဦးเนาะအဲ့တော့ဒီမဟကုတ်ဝိပက်9ပါးကဒီကိစ္စသုံးခုပဲဆောင်ရွက်တယ်။ပရိသန္တိပုဝင်သုတိကိစ္စပဲဆောင်ရွက်တယ်။တခြားကိစ္စဆောင်ရွက်တာမရှိဘူး။ဟောအဲ့တော့ဒီကိစ္စဆောင်ရွက်ရင်ဘယ် ద్వార မှမဖြစ်ဘူးဆိုတော့သူတို့က6 ద్వార မှဘယ်တော့မှမဖြစ်ဘူး။အမြဲလွတ်တယ်။အဲ့တော့စိုးစိုးကရှာပြောတဲ့ဥပိ္ခာနိုင်နာစိတ်9ပါးကနော်သူတို့ကဒီပရိသန္တိပုဝင်သုတိကိစ္စအပြင်တဏိနာကိစ္စဆောင်ရွက်တယ်။တရားယုံကိစ္စဆောင်ရွက်တော့6 ద్వార မှာလည်းဖြစ်နိုင်တယ်မဟာဝိပဿနာ7ပါးလည်းဒီတိုင်းပဲဒီသုံးခုဆောင်ရွက်တော့ဘယ် ద్వార မှာမှဖြစ်ဘူးတရားယုံကိစ္စဆောင်ရွက်တဲ့အခါ6 ద్వార မှာဖြစ်တယ်ကဲဒါလောက်ပါပဲเนาะရမှာเนาะရပြီးရင်ဆရာတို့စာမျက်နှာ93အလယ်မှာအဲ့ဒါမဟုတ်သေးဘူး92ထိပ်မှာအာရမဏတင်္ဂဟအာယုံเนาะအာယုံ6ပါးကိုဒီမှာဖော်ပြပါတယ်အာရမဏပါဠိကိုအာရမဏသည်အာယုံကိုပြောတာပါကဲအာယုံ6ပါးကဆရာတို့နည်းနည်းဖတ်ကြည့်တာပေါ့လေရူပာယုံအစင်ဝဏတတ္တာယုံအတန်တတ္တဂန္ဓာယုံအနဂန္ဓာဝ
Rata yon ayata rata. Potapa yon atitwe potapa. Patawi tizo vayo. Dhamma yon. Pisa dwara nai mathe nai me. Mano dwara nai ta te nai ni. Teimwe do ayon. Atara yon ngaba. Tukuma yon sechaupa. စေတသိက်50နှစ်ပါးနိဗ္ဗာန်ပညာဟုဆိုအပ်တော့တရားချောင်မျိုးပြီးတော့ပတ်ချက်ပေးထားတယ်။ဂွင်းအတွင်ဖော်ပြထားတဲ့တရားတွေဟာတဲ့ဆိုင်ရာအာယုံရဲ့တရားကိုယ်တွေဖြစ်တယ်။တရားကိုယ်အဲ့ဒါလူရင်းတရားเนาะပါရမတ်တရားကိုသူကပြောတာပဲ။အဲ့တော့အာယုံ၆ပါးကဆရာတို့မြန်မာလို့เนาะဆရာတို့သိနေတာကအစင်အတန်းအနတ် အယတာအထီတွေ့အဲ့တော့ဒီအာယုံ၅ပါးပဲဆရာတို့ကเนาะဒါများတော့ပြသိကြတာအဲ့တော့ဓမ္မယုံကိုဆရာတို့ကဒီမှာပြထားတာပင်စဒွါရမှာမထင်နိုင်ဘူးဆိုတော့မမြင်နိုင်ဘူးစမ်းသပ်လို့လည်းမရဘူးထိတွေ့လို့လည်းမရဘူးเนาะစားသီးလို့လည်းမရဘူးနံကြည့်လို့လည်းမသိဘူးမနောဒွါရမှာပဲထင်နိုင်နေတဲ့အဲ့တော့သိမ်မွေ့တဲ့အာယုံတွေကိုဓမ္မယုံလို့ခေါ်တယ် เนาะဆရာတို့တရားဟောတရားနာတဲ့ဓမ္မယုံပြောတာမဟုတ်ဘူးเนาะဒီနေရာမှာသိမ်မွေ့တဲ့အာယုံဆရာတို့အင်္ဂလိပ်လိုဘာသာပြန်တော့ mind object လို့ဆရာတို့ဒီလိုသုံးတယ်เนาะ object ကတော့အဲ့ဒီအာယုံကို object လို့သုံးလိုက်တယ်အဲ့တော့ဆရာတို့ကအဲ့ဒီသိမ်မွေ့တဲ့အာယုံတစ်ခဏထားလိုက်အဲ့တော့ပါဠိလိုပြောတော့အာယုံ 6 ပါးနာမည်ဘယ်လိုခေါ်တော့ရူပါယုံတတ္တာယုံဂန္ဓာယုံရတ္တာယုံပဋ္ဌပါယုံ ဓမ္မယုံအဲ့တော့ယူပါလို့မသုံးနဲ့တော့ရတာယုံလို့မပြောနဲ့တော့ရလို့သုံးပါရူပါယုံရတာယုံနော်ဟုတ်ပြီပြီးတော့အဲ့ဒါလူရင်းတရားကိုတရားတွေပြောပါလို့ပြောရင်အစင်းဆိုတာဝဏယုတ်တယ်ဗျအဲ့ဒီဝဏဆိုအစင်းယုတ်ကိုပြောတာတတ္တဆိုတာအတန်ယုတ်ဂန္ဓာကအနယုတ်ရတ္တကအယတာယုတ် ပြီးတော့ဖုဋ္ဌပ္ပဆိုတာကအထည်အတွေ့လိုပဲအဓိပ္ပာယ်ရသေးတယ်အထည်အတွေ့ပဲဆိုတော့တရားကိုမဟုတ်သေးဘူးအဲ့တော့တရားကိုကဘာလဲလို့မေးရင်အဲ့ဒါပထဝီတေဇောဝါယောသုံးခုကိုပြီးရတယ်ဗျနော်အဲ့တော့ပထဝီကဆရာတို့ကမာတယ်ပြော့တယ်သဘောအနေနဲ့ဒါစမ်းတတ်ပြီးတော့သိနိုင်တယ်အာဘောကတတိဇောကပူတယ်အေးတယ်ဒါဆိုရင်လက်နဲ့ဆရာတို့နော်စမ်းကြည့်လိုက်မှာနဖူးမှာစမ်းလိုက်တော့နည်းနည်း နော်နည်းနည်းနွေးတယ်ပါးမှာစမ်းလိုက်နည်းနည်းအေးတယ်အဲ့ဒါကပူတယ်အေးတယ်ဆိုရင်ဒါတေဇောဝါယောကတွန်းတယ်ထောက်တယ်ဥမာဆရာတို့နော်အသားပေါ်မှာနည်းနည်းလေးသွားတွူးကြည့်လိုက်ရင်အဲ့ဒါသွားဖိတာပဲသွားတွူးလိုက်ရင်တော့ဖိအားပေးလိုက်တာပဲဖိလိုက်တာနဲ့ကာယပဒါဓာမှာဖိအားရှိသွားတဲ့အတွက်ထိမှန်းဆရာတို့သိသွားတယ်နော်သိသွားတယ်ဆိုတော့အဲ့ဒါအထိတွေ့ကိုသိတာပဲအဲ့တော့အဲ့ဒီညာလေးမှာဒီမှာ
ဒါကြောင့်အဲ့ဒီဖုတ္တဗယုံမှာနော်ဒီယုတ်သုံးခုပါတယ်ပထဝီယုတ်တေဇောယုတ်ဝါယောယုတ်ဒါကြောင့်အဲ့ဒီအာယုံ၅ပါးမှာနော်တရားကိုယ်တွေယူကြည့်လိုက်တော့ယုတ်ဘယ်နှပါးရသွားလဲဝဏယေတတ္တဂန္ဓရတ္တပထဝီတေဇောဝါယောခုနှပါးမရဘူးလားအေးအဲ့ဒါနော်ဆရာတို့ဂောစရယုတ်ခုနှပါးလို့ခေါ်တယ်ဗျာနော်ကိုချာတို့ဒီမြင်ရကြားရသိနိုင်တဲ့အဲ့ဒီယုတ်ခုနှပါးပဲပြီးတော့ဓမ္မယုံဆရာတို့ကြည့်ကြည့်နော်တရားဓမ္မယုံရဲ့တရားကိုယ်တွေကဘုန်းကပြောတယ်ပတာရယုတ်၅ပါးပါတယ်နော်ဒီပတာရယုတ်၅ပါးကဆရာတို့အခုပြောတဲ့အတိုင်းဓမ္မယုံမှာပါနေတဲ့အတွက်ပင်စဒွါရမှာမထင်ဘူးမထင်တဲ့အတွက်မမြင်နိုင်ဘူးဒါဆရာတို့ပြောတယ်ဟုတ်ပြီနော်ကဲစောစောကဂောစရယုတ်ခုနှပါးနဲ့အဲ့ဒီပတာရယုတ်၅ပါးပေါင်းလိုက်ရင်ယုတ်၁၂ပါးအဲ့ဒီယုတ်၁၂ပါးကိုအောလာရိကယုတ်လို့ခေါ်တယ်ဗျာเนาะကြမ်းတမ်းတဲ့ယုတ်လို့အဓိပ္ပာယ်ရအဲ့တော့အတိလွယ်တဲ့ယုတ်ပေါ့လေအတိလွယ်တဲ့ယုတ်အစင်းသဏ္ဍာန်ရတာဆိုရင်တခြားတို့ဒီเนาะဒီအတိုင်းသိနိုင်တယ်အဲ့တော့စကုပတာရဒါမျက်စိအကြည့်ယုတ်နားအကြည့်ယုတ်ဆိုရင်လည်းဒါနဲ့တိလွယ်သေးတဲ့အတွက်သူတို့ကိုအောလာရိကယုတ်အဲ့ဒီယုတ်ကြမ်း၁၂ပါးဖယ်လိုက်ရင်ဒုက္ခမယုတ်ယုတ်ယုတ်နုနုတဲ့
ตะโลซวยยุคน่ะ28บาลงมาปาตั้วกูล่ะเอ้อารมณ์ยุคกัน28ใบရှိတယ်เนาะဒါยุค28လုံးอ่ะอายุ6ပါးစလုံးมาปาตั้วတယ်ဆိုတာရှာတို့တွေ့ရတယ်ပြီးတော့စိတ် 89ဆိုတာပါလာပြန်နေဗျာအဲ့ဒီပညာကတော့အမှန်တကယ်ရှိတာမဟုတ်ဘူးမရှိပေမဲ့ရှိတယ်လို့ဆရာတို့ထင်ရတယ်เนาะအာယုံနေပဲအဲ့ဒါဘာတုံးဆိုရင်ဆရာတို့ပထဝီကတိုင်းရှုစဉ်တုန်းကဆရာပြောခဲ့ပါတယ်เนาะမြေအဝန်းကိုမျက်စိဖွေးပြီးတော့ပထဝီလို့ရှုစိတ်ငြိမ်လာပြီဆိုရင်မျက်စိပိတ်ချစ်တယ် အဲ့ဒီအာယုံကမျက်စိမှာစွဲပြီးတော့ထင်းနေတယ်မျက်စိဖွေ့မြင်စင်အတိုင်းမဲ့သူမြင်တယ်เนาะအဲ့ဒါဥက္ခနမိတ်လို့ဆရာတို့ခေါ်တယ်အဲ့တော့မျက်စိပိတ်တာကဘယ်ဘက်ကပဲကြည့်ကြည့်ဘယ်ဘက်ကြည့်ကြည့်ဒါမြင်နေတာပဲเนาะဘယ်ဘက်ပဲမြင်နေတယ်ဆိုတော့တကယ်ရှိသလားဆိုတော့မရှိဘူးပေါ့ဒါပေမဲ့စိတ်ထဲမှာစွဲနေတော့ကမြင်နေတယ်ဆက်ပြီးတော့အာဆက်ပြီးတော့ရှုအဲ့ဒါမျက်စိပ
No, eri namai gale da gunga lube pinya ayung libe. Ta jau era di sharu minai ne era da degezo misi peita ro bane mieni dale. Seine mieni da. No, seine mieni da. Ta jau pinya gule di ma ayung ni ne te tare bia. Ta jau neiban gule sharu minai ne da biora. Ho, si si se go si te ting hasen na ba. No, mano duara ma tinai ne suro. Mano dwara ma pite sine chitanye miyarebya miyare. Kedaluzuin ayum chokba jaru the bopa bitimare. Ke auga jaru sepame. Sido yu naindo ayumya sivira tiku pame. Saku dwara nai pita do se. Saku dwariga se. Lise chokba do di. Pisopan rupa yungo ayum puja e aguda panirano. Eroko sozoga sozoga o ayum dwara chopa dwara chopa kedima. No ero gunga saku dwara ma pite se lisa chopa mishigula. Erago saku dwarika se de missi ma pite se bo. Eri Missi ma pita se di lisa chopa di pisopan rupa yung tamyube ayung yunaine. No pisopan ayung zo Missi ma tinze ayung mo. Eri ayung medu tite. No ala dube da de kuti, nao de kusaru tita ve. Uma nama pita se no tota dwarika se lisa chopa. Erale pisopan tada yung tamyube time. Piro, no, di nakau ma pide, gana dwarika se lisa chopa, pisopan ganda yume dwatit. Ala dube, shama pide zingwa dwarika se lisa chopa, pisopan rada yume dide, kuma pide kaya dwarika se lisa chopa, pisopan puttaba yume dide, era tinetung linga boli, no, hobi no. Ke nama chogli pati umya. Mano dwara nai pijado. Mano dwarika se chause konaba do di. Ate pisopa anaga. Kala wimu pito. Ayung chaupa lungu. Era emanda aozia gongnavia. No guataman padwa inole. O tujara madi ubori. Ticha sinajin toro aozia gongnavia. Ero mano dwara ma pite se di ma siaru pitare chausa konapa. Dago mano dwarika se, no mano dwara ma pite se, mano dwarika se. Eri chausa konapa ga ayung chaupas lungu minti naine. No ayung chaupas lungu ti naine. Pisopan ayung ni magabu ho ate. Pisopan anaga. No, Piro Kala, we mow, Sura Kala, Dumba, Malutabo. We mows are Lumia Deli. Ero Kala, we mows Sura, a take Pisopa and Nagalu, Tamalu Mayare,
အာယုံအဲ့ဒါဘာလဲလို့မေးနိဗ္ဗာန်နဲ့ပညာပဲနော်နိဗ္ဗာန်ကအမြဲရှိတဲ့အာယုံအဲ့တော့နိဗ္ဗာန်ကအတိတ်နိဗ္ဗာန်ပစ္စုပန်နိဗ္ဗာန်အနာဂတ်နိဗ္ဗာန်တို့မကွဲဘူးဒါကြောင့်နိဗ္ဗာန်ဒီကာလဝိမုတ်လို့ဆရာတို့ခေါ်တယ်အလားတူပဲခွန်ကဆရာတို့ပြောတယ်ကတိုင်းနမိတ်ပညာနော်ဒီကတိုင်းနမိတ်ကလည်းပဲရှိမှမရှိတဲ့ဟာအဲ့တော့ဒါကိုဟာအတိတ်မှာရှိတယ်ပစ္စုပန်ရှိတယ်အနာဂတ်ရှိတယ်လို့ပြောလို့ရပါမလားအေးဒါကြောင့်ကာလဝိမုတ်လို့ခေါ်ပါတယ်။ဒါနိဗ္ဗာန်နဲ့ပညာလေတို့အာယုံယူနိုင်တယ်။ကဲအဲ့တော့စဉ်းစားကြည့်ဗျာ။နော်အတိတ်အာယုံဆိုတာကရှိမှမရှိတော့ဘယ်ဘယ်လိုလုပ်ပြီးတော့မြင်နိုင်မလဲ။တချို့ကပြောကြတယ်ဗျာ။နော်တချို့ကပြောကြတယ်မှန်ရလား။နော်ဆရာတို့ရွှေဂုံဖျားဖူးဖူးတယ်ကိုမျက်စိပိတ်ကြည့်လိုက်အာယုံယူရွှေဂုံဖျားမမြင်ဘူးလား။ကဲရုပ်ရှင်ကြည့်ပြီးတော့ဟောဒီဇလန်ကောင်းတော့ပြန်စဉ်းစားတယ်ဗျာ။အဲ့တော့ဇလန်နေပြန်မမြင်ဘူးလား။အဲ့ဒါဘယ်လိုလုပ်မြင်လဲဒီအတိတ်အာယုံတွေဘယ်လိုလုပ်မြင်နေတာလဲအဲ့ဒါအတိတ်အာယုံမြင်တာပဲနော်အတိတ်အာယုံမြင်တာပဲအဲ့တော့ဘာဖြစ်လို့မြင်တယ်လဲလို့ပြောရင်နော်ဆရာတို့စောစောကမျက်စိနဲ့မြင်တုံးအချိန်မှာအဲ့ဒီမြင်သိစိတ်ဖြစ်သွားတဲ့အချိန်မှာနော်ဆရာတို့တင်ညာကောမပါဘူးလားတင်ညာကမှတ်သားလိုက်ပြီလေဗျာဒီအာယုံကဘယ်လိုရှိတယ်ဆိုတော့သူကသိစိတ်မှတ်လိုက်ပြီအဲ့ဒီမှတ်လိုက်တဲ့နော်ဒီအချက်လက် data ပေါ့ဗျာနော်ဒီ sense data အဲ့ဒါနောက်စိတ်နောက်စိတ်နောက်စိတ်လက်စိတ်ကန်းကန်းသွားတယ်လေနော်ဒီစိတ်ချုပ်သွားပြီမဲ့နောက်စိတ်ကိုဒီအာယုံကန်းပစ်လိုက်တယ်တိုးနောက်စိတ်ချုပ်သွားပြန်ပြီအဲ့တော့ဒီအာယုံမှတ်ထားတာဒီတတ္တိကလေးမှတ်ထားတဲ့တတ္တိကလေးကူးကူးသွားတယ်ဗျာအဲ့တော့ဆရာတို့ကကွန်းက CD မှာကူးလိုက်တဲ့အခါနော်ဆရာတော့အခုပြောနေတယ်အခုဒီမှာစီတော့ဒီမှာအတန်တွင်းနေတယ်နော်ဒါ CD မှာတွင်းလိုက်နေရဲ့အဲ့တော့တွင်းလိုက်တဲ့ဟာကိုဆရာတို့ကဒီတတိကအဲ့ဒီ CD ထဲရောက်နေတာဒီ CD ကနောက် CD ကိုကူးလို့မရဘူးလားနောက် CD ကနောက် CD ကူးလို့မရဘူးလားအေးဒါကူးသွားအဲ့ဒီတိုင်းပဲကူးသွားတယ်ဗျာဒါကြောင့်စိတ်အစင်မှာအမြဲလိုက်ပါနေတာစိတ်အစင်မှာလိုက်နေတယ်ဆရာတို့သိသမျှအာယုံတွေဒီမှတ်သားမှတ်သားမှတ်သားလိုက်တဲ့ဟာဒီအလုံးအဲ့တော့စိတ်အစင်မှာကြံရက်တာပဲเนาะခဏိအပြီးတော့မှတင်လိုက်တဲ့ဟာအခုကမှတ်မှတ်မှတ်သွားတဲ့ဟာအဲ့ဒီမှတ်သိတဲ့ဟာကလည်းစိတ်အစင်မှာကြံရက်တယ်เนาะအဲ့ဒါကိုကပြန်အာယုံယူရင်အဲ့ဒါပြန်မှတ်မိတာပေါ့ဗျာအဲ့တော့ဆရာတို့ပိဋကဆရာတို့เนาะတိပိဋကဆရာတို့ပြောသလိုဒါကိုကအမြဲပြန်အာယုံယူတော့မမိတော့ဘူးပေါ့เนาะကိုကအာယုံမယူဘဲနဲ့ဆိုတော့ပြစ်ထားကြတော့လေသူကမြုပ်သွားတော့ပေါ့ဗျာကြံတဲ့အာယုံတွေကများများများလာတော့သူကမထင်ရှားဘူးမထင်ရှားပေမဲ့တမာတိကောင်းရင်ပြန်အယုံယူမြင်နေဗျာနော်အေးဒါကြောင့်ဆရာတို့အတိတ်အာယုံဆိုတာဒါ record လုပ်ထားပြီနော် record လုပ်ထားပြီဆိုတဲ့အတွက်ကြောင့်ဒါပြန်အယုံယူတော့ယူနိုင်နေကဲဒါဆိုရင်တော့အတိတ်အာယုံမြင်နိုင်နေဆိုတာဒါလက်ခံနိုင်ပြီပေါ့နော်အဲ့တော့မနေ့ကဆရာပြောသွားတာနော်လက်တစ်ဖြစ်မှာစိတ်ကကတိသသိမ့်ဖြစ်တာမှာမျက်စိမှာအာယုံထင်းရင်ဒီအာယုံကိုနော်သိဖို့ကဒီစိတ်စင်တန်းတွေဖြစ်သွားတာဖြစ်သွားတာဖက်ကနေတစ်ချက်ပဲပြီးသွားတာပဲအဲ့ဒီဖြစ်စေချိန်မှာတော့ဆရာတို့ဘလို့မှကြည့်လို့မမြင်ဘူးဟောဒီစိတ်ချုပ်သွားတဲ့အခါအတိတ်အာယုံဖြစ်မသွားဘူးလားချုပ်သွားပြီဆိုတော့အတိတ်အာယုံဖြစ်သွားပြီအဲ့ဒီအတိတ်အာယုံကိုမနောဒွာရမှာထင်နိုင်နေဆိုအဲ့မနောဒွာရမှာပြန်ကြည့်တာနော်ဘဝင်စိတ်ဘဝင်စိတ်ကဆရာတို့နှလုံးသွေးထဲမှာသူကဖြစ်နေတာအဲ့ဒီမနောဒွါရမှာပြန်ကြည့်တာဒီစိတ်အစဉ်ပြန်မြင်တာဗျာနော်ဖြတ်ကနေသူဖြစ်တဲ့အချိန်တော့မသိဘူးနော်အဲ့တော့ဒီဖြစ်သွားပြီးတာပြန်ကြည့်တဲ့ခါကျတော့ဆရာတို့ဘာနဲ့သွားတရံတူလဲခဏိကဘာပေါ်ပွဲကြည့်တာနဲ့တူတူပဲနော်ကဘာပေါ်ပွဲကဟာအချိန်နဲ့လှုပ်ပြီးတော့ဘုံဘုံဆိုနေတဲ့ကံသွင်းလိုက်တော့ဝင်သွားတာဟာဘယ်လိုလုပ်ဝင်သွားလဲရုပ်တရက်မသိဘူးချက်ချင်းပဲတယ်လီဗီရှင်းကဘာလုပ်ပေးလဲslow motion ပြန်ပြလိုက်တော့ဟာဖြည်းဖြည်းကလေးဒါတော့ကိုကဘလို့လှုပ်သွားတယ်ဘာလို့တခါတည်းဘဒူကကန်လဲဘလို့ဘလို့ဝင်သွားတယ်ဆိုတော့ကြာကြာနာနာလေးသိတယ်ရပ်ထားလိုက်ရင်လေရဒီအတိုင်းပဲအဲ့ဒါနော်မြင်ပြီးတာအဲ့ဒါစိတ်အစင်မှာပြန်တော့ replay လုပ်တဲ့အခါကျတော့ဖြည်းဖြည်းကွာတလုံးပြီးတလုံးကိုစီစစ်သွားလို့ရတယ်ဗျာဒါကြောင့်အဲ့ဒါစစ်ဆေးသွားတဲ့အခါဖြစ်သွားတဲ့စိတ်အစင်နံဘာစိတ်ဘာစိတ်ဖြစ်သွားတာမြင်တာမြေယုံနေမကောက်ဒီစိတ်မှာဘာစီတဲ့သိတဲ့ရှင်နေဆိုတော့အဲ့ဒါပါပြန် analyze လုပ်လို့ရတယ်ဗျာဒါဖောက်ယောဂီတွေနော်ဖောက်ယောဂီတွေအခုလက်ထွေလုပ်နေတာဒါကြောင့်ဆရာတို့ကအော်ဒါဗိဓမာမှာဒီလိုဖျားဟောထားတယ်ဒါကြောင့်ဒါလုပ်နိုင်တယ်ဆိုတာဆရာတို့သိတယ်ကဲဗျာအတိတ်
အာယုံတော့နော်ရှားတို့သိနိုင်တယ်ဆိုတာလက်ခံပြီအနာဂတ်အာယုံဘယ်လိုလုပ်သေးဖြစ်မှာမဖြစ်သေးတာဘယ်လိုလုပ်သွားမြင်မလဲဘယ်လိုလုပ်သိမလဲတလူပြောကြတာနော်ဒါမဲ့စိတ်ရဲ့စွမ်းအားကတော်အံ့ဩစရာကောင်းတာနော်အနာဂတ်အာယုံရှားတို့ကတမန်အဖြစ်ဆိုရင်ရှားတို့ကနော်ဒါမသိနိုင်ဘူးပေါ့ဟောရှားတို့သိပ္ပံပညာမှာနော်ကဘာမြေကြီးကနေကိုပတ်နေတယ်ပြီးတော့လကကဘာမြည်ကြီးကိုတခါပြန်ပတ်တယ်နော်အဲ့တော့ကဘာမြည်ကြီးသွားရလကလည်းလိုက်ပြီးတော့ပတ်နေတာပဲအဲ့တော့ကဘာပတ်တဲ့လမ်းကြောင်းလပတ်တဲ့လမ်းကြောင်းသူတို့ကဒါကိုနော်တခါတဲ့ grab ဆွဲလိုက်တဲ့အခါဘယ်အချိန်ဘယ်အခါမှာနေကြမယ်ဘယ်အချိန်ဘယ်အခါမှာလကြမယ်သိတယ်ဗျာကြိုပြီးတော့သူတို့ကပြောနိုင်တာပြောတဲ့ဟာတခါတဲ့စက်ကမလွဲမှန်နေနော်ဒါအနာဂတ်ပေါ်ဒါသိပ္ပံဒီနဲ့မြင်တာဒီတိုင်းပဲဒီစိတ်အစဉ်တွေဖြစ်နေတဲ့ဟာကိုအဲ့ဒါလိုက်ပြီးတော့ကြည့်နိုင်တယ်ဆိုရင်အခုဖြစ်နေတဲ့စိတ်အစဉ်ကဘယ်ကိုဒါ graph ဆွဲသလိုပေါ့ဗျာနော်အဲ့တော့ဘယ်ကိုဥတည်နေတယ်ဆိုတော့အဲ့တော့နောက်ပါဖြစ်လိမ့်မလဲဆိုတဲ့ဟာမြင်နိုင်နေဗျာအဲ့တော့ထူးထူးခြားခြားကတော့အဲ့ဒီဆွန်းလုံးကိုတော့ဥပတင်ပဲနော်ဆရာပြောတယ် तू ကသူ့ဇနီးက तू ကတရားထိုင်နေတာသိမကြည်တော့တိုးထဲမှာ तू တော့အထုတ်တာကိုတိုးထဲမှာအထုတ်လို့အဲ့ဒါနော်ဇန်သမာဓိအထိရလာတဲ့အခါ तू ကအနာဂတ်ပါကြုံမြင်သွားတယ်ဗျာအနာဂတ်ဖြစ်ရတဲ့ကြိုးကြုံမြင်သွားတာနော်ကြုံမြင်သွားတဲ့အတိုင်း तू ဟောမြို့တဲ့ရွာတဲ့ဝင်လာတငယ်ချင်းတွေ့ဟိကောင်မင်းတတိထာမင်းနောက်နှစ်ရကြာမင်းဖြားမှာဟိကောင်မင်းတတိထာမင်းခုနှစ်ရကြာမင်းသေးမှာမင်းကုသိုလ်များများလုပ်ထား तू ပြောတဲ့အတိုင်းမှန်နေဗျာပြောတဲ့အတိုင်းအကုန်မှန်နေတယ်ဒါကြောင့်နော်မောင်ပတ်တင်မြို့တဲ့ရွာတဲ့ဝင်သူတငယ်ချင်းတွေရှောင်ပြီးမတွေ့အတွေ့မခံတော့ဘူး तू ပြောလိုက်မင်းသေးလေးပဲဆိုသေးပါကုန်ဗျာနော်အဲ့တော့ဘာဖြစ်လို့အဲ့လိုကြိုပြောနိုင်တယ်လဲနော်ကြိုပြောနိုင်တယ်လဲဆိုတဲ့ဟာကတမာတိစွန့်အားပဲတမာတိစွန့်အားနဲ့ဒါအနာဂတ်ကိုဖြစ်သွားတာအာယုံယူလိုက်တာနဲ့တိတ်တိတ်သွားလိုက်ဗျာတိတ်သွားတာအဲ့တော့ဆရာတို့အဲ့ဒီဒိဗ္ဗစကုနော်ဒိဗ္ဗစကုကဆရာတို့ကနတ်မျက်စိလို့ခေါ်တာအဲ့တော့နတ်မျက်စိဒီဒိဗ္ဗစကုရရင်ဒီကဘာလုံးဘယ်နေရာပါရှိတယ်ဆိုအကုန်မြင်နိုင်တာအင်နာဩဇာကောင်းတာဒီစိတ်ရဆွမ်းအားနော်ဆရာတို့ကအခုကအဲ့ဒီဟန်ဖုန်းတွေတယ်လီဖုန်းတွေပေါ်လာတဲ့အခါကျတော့ဆရာတို့ဒီကနေပြီးတော့နော်မိတ်ဆွေတွေကဘာဘယ်နေရာပဲရှိရှိဆက်လို့မရဘူးလားဟိုအိမ်အောက်မှာနော်ဆိုဒီဟိုဒီဟိုဒီဘေ့စမန့်မှာတောင်းနေလဲဆက်လို့ရတာပဲကားရရှိနေလဲဆက်လို့ရတာပဲဘယ်နည်းပဲသွားသွားဒီအတန်ကလိုက်ပြတော့ရှာလို့ရတာအဲ့ဒီသဘောပဲဒီပါစကုရရင်တခါအကုန်မြင်တာပဲအကုန်မြင်တာပဲဗျာပြီးတော့ဆရာတို့ကအဲ့ဒီဒိဗ္ဗစကုရပြီးရင်အနာဂတန္တအပိညာဉ်ဆိုတာတက်လို့ရတယ်အဲ့ဒါလဲစိတ်ကိုတမာတိကောင်းအောင်လေ့ကြည့်ပြီးတော့အဲ့ဒါအဋိဌာန်တာပဲနော်အဋိဌာန်နဲ့စွန့်အားနဲ့ကဲမနေ့ဖန်ပါဖြစ်မလဲနောက်နော်ခုနှစ်ရက်ကြာပါဖြစ်မလဲနောက်တလပါဖြစ်မလဲအာယုံယူသွားသိတယ်ဗျာအဲ့ဒီအနာဂတန္တအပိညာနော်အနာဂတန္တအပိညာကြတော့မြတ်စွာဘုရားတို့ကြတော့အကတမရှိမြင်တာ။ဒါကြောင့်သူမိတာယသိနော်မြေမှာဝန်လျာမှောက်နော်သူကမှောက်ပြီးတော့နော်အိတ်နေပြီးတော့အဲ့တော့ခေါင်းထောင်လက်ကတော့အလုတ်ချီထားတော့ဗောဗျာ။ဘုရားကိုကြာပန်းငါးခိုင်သူကလှူပြီးတဲ့အခါစုပန်းနေတော့နော်စုပန်းတာအဲ့တော့တပ္ပညုတဉာဏ်ရပါလို့ဤဓမ္မေပုံညာတပ္ပညုတဉာဏတပစ္စယောဟောတုအဲ့တော့ဒီဝင်္ဂရာမြတ်စွာဘုရားကအဲ့ဒါအာယုံယူရတာကဲဒီမျိုးသာဖရာစုပန်းနေပြီသူပန်တဲ့အတိုင်းဖရာဖြစ်နိုင်မလားကဲသူဖြစ်မယ်ဆိုရင်ဘယ်မှာဘယ်တော့ဖြစ်မလဲအဲ့ဒါကြည့်တာဒီကဘာမှာမဖြစ်ဘူးနောက်ကဘာမှာမဖြစ်ဘူးနောက်ကဘာမှာမဖြစ်ဘူးကဘာပေါင်းလေးသိင်ချီတဲ့ဗျအဲ့တော့မရေတွက်နိုင်တဲ့ကဘာပေါင်းနော်အဲ့ဒါအစင်တန်းတစ်ခုကိုတသိင်ချီလို့ခေါ်တာဥမာများတော့ပြည့်စုံဘုရားတဆူပွေ့ပြီးရင်ကဘာပေါင်းအသိင်ချီမရေတွက်နိုင်အောင်ကြော်ပြီးတော့မှနောက်ဘုရားတဆူပွေ့တယ်ဗျအဲ့ဒါကိုတသိင်ချီလို့ခေါ်လိုက်တာပဲနော်အဲ့ဒီဘုရားတဆူပွေ့ပြီးနောက်ကဘာတသိင်ချီသွားပြန်ပြီးနောက်ဘုရားပွေ့ဖို့ကအဲ့ဒါလေးသိင်ချီနဲ့ကဘာတသိင်ကြော်လွန်တဲ့အခါဟောဒီဘဒ္ဒကဘာပေါ်လိမ့်မယ်နော်အဲဒီဘဒ္ဒကဘာမှာသုထမြောက်ဖယားဂေါရမအပြီနဲ့ဖယားအဖြစ်ရောက်လိမ့်မယ်
သူမိဘကသုတ်ဒေါသနာမင်းကြီးနဲ့မေတော်မာယာဒေဝီဖြစ်လိမ့်မယ်။နော်အက္ခဝကတဝကနှစ်ပါးကရှင်သာရိပုတ္တရာနဲ့ရှင်မာမောက္ကလံဖြစ်လိမ့်မယ်။အကုန်ဟောသွားပါလေ။ဖရာတို့အဲ့ဒါဗျာဒိတ်ပေးတယ်ခေါ်တယ်။နော်ဒါအနာဂတ်ကိုကြိုတင်ပြီးတော့ဟောတာပဲ။ဘယ်တော့မှမမှား။နော်ဘယ်တော့မှမမှားဘူးလေဗျာ။ဒါအနာဂတန္တအပိညာ။အဲ့တော့မြတ်မင်္ဂလာအထဲမှာနော်ပြီးကြတဲ့လမြတ်မင်္ဂလာအောစရာပဲနော်အဲ့ဒီထဲမှာဆရာစန္ဒရကလည်းသူ့ရဲ့ကိုထွေဖြစ်ရတဲ့သူရေးရေးသွားတာနော်အဲ့ဒါမင်းယူဝေကလည်းသူ့ရဲ့စာအုပ်ကနေအဲ့ဒါဖော်ဖော်ပြနေတာအင်မတန်ကောင်းတယ်ဗျာအဲ့တော့ပြီးကြတဲ့အဲ့ဒီဒီပြီးကြတဲ့လကနော်အဲ့ဒါ तू ကအိန္ဒိယကိုသွားလေတာအိန္ဒိယသွားလေတယ်ဆိုတာလေ तू ကဘေဒင်ကျန်းနေသွားဆူဆောင်းဖို့အဲ့ဒီဆူဆောင်းသွားတဲ့ခါကျတော့အဲ့ဒီမှာနော်ဒီမဒရတ်မှာအဲ့ဒီဟောစာဒံနဒီဟောစာဒံလို့တော့ခေါ်တယ်ဗျာ။နော်နဒီဟောစာဒံဒီအဲ့ဒီမှာနော်ကိုယ့်ရဲ့ကိုမလားမလားကိုကမနော်ဘယ်လိုလုပ်သိတာမသိဘူးအဲ့ဒါ तू ကသွားတဲ့ခါကျရင် तू ရဲ့နော်ဟောစာဒံလေးချစ်ချင်တယ်။အဲ့တော့ကိုယ့်ရဲ့ဇာတာတွေဘာတွေပေးရတယ်။နော်အမေနာဖေဖေနာမေတွေပေးရတယ်။အဲ့တော့ရှိကယသိတွေအဲ့ဒီယသိတွေကဒီကိုလာပြီးတော့ဟောစာတန်းမေးမဲ့လူတွေဘသူတွေလာမယ်ဆိုရင်ကြိုသိထားတယ်ဗျကြိုသိထားတော့အဲ့ဒီလူတွေရဲ့နော်အဲ့ဒီအချက်လက်တွေအားလုံးကအဲ့ဒါဟောစာတန်းတွေဟောပြီးတော့ပေစာနဲ့ဟောတယ်အဲ့ဒါပေဒုတ်တွေတယောက်စာထောင်ချီပြီးတော့အဲ့ဒါဟောထားတာအဲ့တော့ဂုံကဆရာတို့ဒီနော်ဆရာစန္ဒရသွားတော့အဲ့ဒါသူရဲ့ဟောစာတန်းလေးသိချင်တယ်ဆိုတော့အဲ့တော့သွားရှာပေးတဲ့လူငါးချက်ပေးရတယ်ဒီပြောတာငါးချက်ပေးရတာအဲ့ဒီလူကအကပိထုတ်တီထဲကနေပြီးတော့အဲ့ဒါလိုက်ရှာတာပဲကိုပြောတဲ့နာမည်နဲ့ကိုဇာတာနဲ့အဲ့ဒါလိုက်ရှာတာလိုက်ရှာလို့ယူလာနာမည်တော့တူးနေတယ်မိဘနာမည်ကြည့်လိုက်မတူရင်ဒါငါဟာမဟုတ်သေးဘူးအဲ့တော့လေပြန်ရှာပါဦးစင်ပြန်ရှာပေးတယ်ပြန်ရှာပေးရင်အဲ့ဒါအဖေနာမည်လည်းထူတယ်အမေနာမည်လည်းထူတယ်အဖေပါလို့တယ်အမေပါလို့တယ်အဲ့တော့ဆရာစန္ဒရာတဲ့နော်သူ့အမေကမှဒေါ်ခန့်နော်အဲ့တော့ကိုကုံစုံကြီးရောင်းတယ်ဆိုတဲ့ဟာပါတယ်ဗျာအဖေကနာမည်ဘာလို့ပါလို့တယ်ဆိုတော့ပါတယ်ဗျာပြီးတော့နော်ဒီဆရာစန္ဒရာကသူ့နာငယ်နာမည်ကဘာလဲဆယ်တန်းအောင်တယ်ဆရာပြည့်အောင်တယ်36နှစ်အရွယ်မှာဘေးရင်ဆထွက်တယ်ဘေးရင်ကဝင်ငွေတလားဘလောက်ရတယ်အဲ့ဒါပါပါတာเนาะအဲ့ဒါပါပါတယ်ဗျာပြီးတော့သူကပြောတယ်နောက်ဆုံးပိုက်ပဲအဲ့ဒီမှာကြာတော့ဟိုတုန်းကမြင်းလောင်းခွေကိုเนาะဒီဆရာတို့ဒီမြို့မကွင်းကမြင်းပြိုင်ကွင်းကိုအဲ့တော့ဆရာတို့အာကစားကြီးကလည်းเนาะအဲ့ဒီမြင်းပြိုင်ကွင်းမှာအဲ့တော့တငယ်ချင်းတွေကမြင်းလောင်းတဲ့ခါကြာတော့အဲ့ဒီမြင်းဘီတင်ကလေးစောက်တီเนาะအဲ့ဒါလဲဝယ်ခဲ့ပြီပါဆိုသူကအဲ့ဒါဝယ်ပြီးတော့သူကတွတ်နေတာအဲ့ဒါပါပါတယ်ခင်များကပြီးခဲ့တဲ့နှစ်ကနေစပြီးတော့မြင်းလောင်းမှုအတွက်ဆိုမြင်းပေတယ်မှာတွက်ချက်နေတယ်ဆိုအပါတယ်ဗျာအကုန်ပါတယ်နော်အဲ့တော့နောင်ပါဖြစ်မယ်ဆိုတာလဲပါတာပဲအဲ့ဒီထဲမှာအော်စရာစဉ်းစားကြည့်ဒီအပညာရတဲ့ဒီယသိကြီးတယ်နော်ဒီရှာစန္ဒရာကလာမယ်ဆိုတော့ဘယ်လိုလုပ်သိထားလဲအဲ့တော့သူ့ရဲ့ဟာကိုအကုန်အဲ့ဒါတခါတည်းအချက်ကလက်တွေအသေးစိတ်တွေဘယ်လိုလုပ်သိထားလဲအဲ့တော့အမနာအောစရာကောင်းနေတဲ့ရှာစန္ဒရာပြောတာအဲ့ဒါဒီကြတာဘိညာဉ်စွန့်ရပဲအဲ့တော့ဆရာတို့နောက်တစ်ခုလေအနိကတိတာကကွာဦးဒီဥပတင်တို့တော့ဒီဆုံးလုံးကိုတော်တို့တိတယ်လို့မျိုးပေါ့ဗျာအဲ့တော့ဆရာရေးထားတဲ့ရှိဝါနောက်ကွာတချို့သောလူတွေကမွေးကလေးကသူကစိတ်တကိုးပါတယ်လို့ခေါ်တယ် psychic power အဲ့ဒီလူတွေကတော့ဒီဆရာတို့ဟိုတစေတွေနော်ဒီပြိတ်ထားတွေနတ်တွေအကုန်တို့မြင်တယ်တို့အဘိညာဉ်မလိုဘူးတို့ကနော်အတိတ်ရဲ့ဆွမ်းအားနဲ့တို့ကသိထားအဲ့တော့အက်စတာရောဘတ်ဆိုတာအင်္ဂလန်ကအင်မတန်နာမည်ကြီးတဲ့မျိုးသမီးသူကအဲ့လိုငငယ်ကလေးကသူအာယုံအလုံးသူကမြင်သိထားတာသူပြောတာလမ်းလျှောက်သွားရင်အဲ့ဒါလမ်းထဲမှာလေကွန်းကပြိတ်ထားတွေရောနတ်တွေရောအများကြီးပဲအဲ့တော့သူ့လမ်းသူသွားကိုလမ်းကိုသွားပဲအဲ့ဒါပွဲစည်းတန်းလျှောက်တယ်လို့ပဲနော်အဲ့တော့နောက်ကြော်လေရိုးသွားတော့ပေါ့လေသူပြောတာအဲ့တော့သူငငယ်တုန်းကမွေးပြီးတော့၃နှစ်အရွယ်လောက်မှာသူ့ရဲ့အကိုကသူ့မမွေးခင်တည်သွားတာ
တီးပြီးတော့နှပ်ဖြစ်နေတယ်ဗျာအကူကအဲ့ဒီအကူနှပ်ကဒီအစတာရောဘငငယ်ကလေးနဲ့ခလေးကလေးနဲ့လာကစားတာလာကစားတော့သူကလည်းစကားပြောဟိုကလည်းစကားပြောပေါ့အဲ့ဒါသူ့ဖေကသူ့ခပတ်နဲ့ရိုက်တယ်ဗျာမင်းကတယောက်တည်းဘာဖြစ်လို့စကားတွေလျှောက်ပြောနေတာလဲမင်းအယူလားဆိုတော့ရိုက်တယ်ဗျာအဲ့တော့ तू तू မြင်နေလို့ तू ရိုက်တယ် तू ပြောနေတာရိုက်လိုက်တော့ तू ဖို့မှာစိတ်ရှုပ်သွားတာပဲတဲ့အဲ့တော့ तू ဖေသေးတယ်ဗျာသေတော့အဲ့ဒီအိမ်မှာတဆေဖြစ်နေတာနော်ဒါကြောင့်ဒီအဖေမေတွေတချို့လူတွေသေကိုယ်အိမ်မှာပဲတဆေတွေဖြစ်နေနိုင်တယ်နော်အဲ့တော့တဆေဆိုတာနတ်တဆေလည်းဖြစ်နိုင်တယ်ပိတ္တတဆေလည်းဖြစ်နိုင်တယ်ဒါကြတော့နတ်တဆေဖြစ်လိမ့်မယ်နော်ဒီအဖေသေတော့နတ်တဆေအဲ့ဒီအိမ်မှာပဲနေနေဒီသမီးနဲ့တွေ့နေတာကိုသမီးကတွေ့နေအဖေကအိမ်မှာဆက်နေနေတဲ့သဘောမျိုးဖြစ်နေတာပေါ့ဗျာအဲ့ဒီအဖေနတ်ကအနာဂတ်ကိုသိသိနေတာဟဲ့ခုနှစ်ရက်ကြာရင်ဘယ်မျိုးကဧည့်သည်လာလိမ့်မယ်မင်းအမေပြောထားဟဲ့နောက်ခုနှစ်ရက်ကြာမင်းအမအကြီးကျယ်ဖြားလိမ့်မယ်ဘာယောဂဖြစ်လိမ့်မယ်ကြိုးကြိုးပြောတယ်ဗျာနော်ဒါကြောင့်ဆရာတို့ကနတ်တွေကဒိဗာစကုရှိတယ်ဆိုတာယုံကြည်နိုင်ပါတယ်အဲ့တော့တို့အားလုံးမြင်တဲ့ပြင်အနာဂတ်ကိုပါမြင်နိုင်တယ်နော်ဆရာတို့လည်းတမာတိရှိနိုင်ရင်အနာဂတ်ဒါကိုအမြင်သိနိုင်ပါတယ်အဲ့တော့အတိတ်ကကိုယ့်ရဲ့ပါရမီပေါ့လေပါရမီပါလာရင်အဲ့တော့တမာတိရှိတယ်ဆိုရင်တော့အနာဂတ်မြင်နိုင်ပါတယ်ဒါကြောင့်ဖောက်တော့ရမှာလားတရားအထုတ်ကြပါနော်ဒါဇန်တမာတိတက်မှာကိုတက်လိုက်ရင်အဲ့ဒါလိုအကြမြင်နေရတဲ့လူတွေလည်းပေါ်လာမှာပေါ့ဗျာအကြမြင်ရတယ်ဆိုရင်တတိဖြစ်ပြီပေါ့ဗျာနော်နောက်လာဖွင့်မယ်နော်ဒီအသိဉာဏ်ပေနံပါတ်ကပေါက်မယ်ဆိုတော့ကြိုသိနေပြီဟာဒီပစ္စည်းကနောက်10နှစ်ဆိုရင်တော့ဟာဒါတော့ဒီအိမ်ကဈေးက10ဆတက်မယ်ဒီကားဝေထိုင်းလည်းဈေးတက်လိမ့်မယ်ကွာသိနေတယ်ဆိုရင်တော့ဒါတတိဖြစ်မှာပေါ့ဗျာနော်ကဲအဲ့တော့စိတ်ရဲ့စွမ်းအားကအနာဂတ်ကိုလည်းသိတယ်ဆိုတဲ့ဟာရှားတို့ဖောက်တော့ရမှာအဲ့ဒါပေါ့နော်ရှားတို့ကဖောက်တော့ရမှာပရိစ္ဆသမုပ္ပါအကြောင်းကျိုးဆက်နွယ်မှုကိုမြင်အောင်ရှုရမှာနော်ဒါရှားတို့ဝိပဿနာရှုတဲ့အချိန်မှာအဲဒီအကြောင်းကျိုးဒီပရိစ္ဆသမုပ္ပါအကြောင်းကျိုးဆက်နွယ်မှုကိုထိုးထွင်းပြီးတော့မြင်အောင်မရှုနိုင်ဘူးဆိုရင်ဘယ်တော့မှမဲ့ညာဖူညာမရနိုင်ပါဘူးဆိုတာနော်ဆရာရဲ့အဲဒီအမြတ်ဆုံးပန်းတဲ့ဤကံပိုင်တို့နော်ဖောက်တော်အမိတ်ဆက်တို့မှာကြည့်ကြည့်ပါဒါတွေနော်ကျန်ကန်ကိုးကားနဲ့ဆရာတို့ပြီးထားတာပါအဲ့တော့အခုကြတော့လေအဲဒီရှားတို့ရဲ့စာတန်းဒီချင်းချင်းကလေးနဲ့ဒါပေါ့နော်တမထဝိပဿနာဘလို့ရှုရတယ်ဆိုတဲ့ဟာပါတယ်ဗျာပါတယ်ဆိုတော့ဒါရှုဖို့မလိုဘူးလားအေးကိုကရှုနိုင်တယ်ဆိုရင်ရှုရမှာပေါ့ဗျာနော်အဲ့တော့ဒါသိသွားရင်အတိတ်ဘဝကိုဘာတွေလှုပ်ထားတယ်အဲ့ဒီကနေကွန်းကနော်ဒီကိုထူလိုက်ထူတောင်းလိုက်တဲ့ကံနဲ့ဒီဘဝရောက်လာတယ်ဒီဘဝမှာအခုလှုပ်ထားတဲ့ကံကြောင့်နောက်ဘဝဘာဖြစ်တယ်လဲဒါကြောင့်ဆရာတို့အတိတ်ကိုရဲ့အတိတ်ဘဝတွေသိချင်တယ်သိရင်အနာဂတ်ဘဝပါဖြစ်မယ်သိချင်တယ်ဆိုရင်ဖောက်တော့ရလာပါနော်လာအထုတ်ရင်အဲ့ဒါသိရပါတယ်ဗျာကြကြနာနာသိရတာပါနော်ကြကြနာနာသိရတာပါအဲ့တော့အမှန်စိတ်ဝင်စားစရာကောင်းပါတယ်ကဲဒါလို့ဆိုရင်တော့ရပါပြီဆရာတို့နောက်စာမျက်နှာ93ကအလေကခေါင်းစဉ်ဆရာတို့သွားပါမယ်အာယုံအသီးသီးယူနိုင်သည့်စိတ်များဆိုပြီးတော့စိတ်တွေကအာယုံယူနိုင်တဲ့စွမ်းအားမတူဘူးဆိုတာဘုရားဟောတယ်ဗျကဲအဲ့ဒီမှာဆရာတို့နော်ဒီစာလုံးအနဲ့လောက်ပဲဖတ်သွားရင်ကာမအာယုံကိုသာယူနိုင်တဲ့စိတ်25ပါးရှိတယ်မဟကုအာယုံကိုသာယူနိုင်တဲ့စိတ်6ပါးရှိတယ်ပညာကိုသာအာယုံယူနိုင်တဲ့စိတ်21ပါးရှိတယ်နိဗ္ဗာန်ကိုအာယုံယူနိုင်တဲ့စိတ်10ပါးရှိတယ်ကဲအဲ့ဒါတွေကိုဆရာတို့နော်ကိုဒီဇယားလုတ်ပြထားပါတယ်နောက်မှာတွဲပြထားတယ်ကဲအာရမဏဇယားလေးကျေးဇူးပြုပါတော့အဲ့ဒီအာရမဏသင်္ဃဟဇယားပဲဗျဒါနော်အဲ့တော့ဒီဘက်မှာတော့အာယုံနေပြထားပါတယ်အာယုံကတော့အာရမဏပစ္စည်းအာရမဏဆိုတာအာယုံပဲအာယုံကပစ္စည်းဆိုအကြောင်းတရားဒီအာယုံအကြောင်းတရားကိုအကျိုးပြုပြီးအကြောင်းပြုပြီးတော့အကျိုးတရားပစ္စုပန်နော်အဲ့ဒီပစ္စုပန်ကိုအာရမဏိကလို့လည်းခေါ်တယ်အာရမဏအာရမဏိကအာယုံကြောင့်ဖြစ်လာတဲ့အကျိုးတရားအဲ့ဒီအကျိုးတရားတွေစိတ်တွေပါပဲเนาะဒီမှာဆရာတို့စိတ်တွေပြထားတယ်စိတ်ဖြစ်ရင်စေတသိက်တွေလည်းတွဲပါတော့ပေါ့ဗျာကဲဒါအာယုံကိုဒီမှာဆရာတို့ဒီဇာကိုကြည့်တဲ့နည်းကเนาะပစ္စုပန်ရူပာယုံကိုအာယုံယူနိုင်တာဘာလို့လဲစက္ခုဝိညာဉ်တွဲပဲ
ပစ္စုပန်တတယုံအာယုံယူနိုင်တာသောတာဝိညာဉ်တွေပစ္စုပန်ခန္ဓာယုံအာယုံယူတာခန္ဓာဝိညာဉ်တွေပစ္စုပန်ရတယုံအာယုံယူတာစိမ့်ဝါဝိညာဉ်တွေပစ္စုပန်ဖဋ္ဌပါယုံအာယုံယူတာကာယဝိညာဉ်တွေဒါကြောင့်ဒီပစ္စုပန်အာယုံ၅ပါးကိုပစ္စုပန်ပင်စာယုံဒီ၅ပါးယူနိုင်တဲ့စိတ်က၁၀ပါးရှိတယ်ဒါသူပင်စာဝိညာဉ်၁၀ပဲပြီးတော့အဲဒီပစ္စုပန်အာယုံ၅ပါးစလုံးကိုယူနိုင်တဲ့စိတ်မနောဓာတ်သုံးပါတဲ့အဲ့ဒါပင်စဒွါရဝိဇန်နဲ့တမရိဆိုင်တွေးစောစောတုန်းကသူတို့ကငါးဒွါရမှာဖြစ်တယ်ဆိုတာရှားတို့မြင်ခဲ့ပြီငါးဒွါရမှာဖြစ်တဲ့အတွက်ငါးဒွါရမှာထင်တဲ့အာယုံ၅ပါးစလုံးကိုသူတို့သိနိုင်တယ်ပြီးတော့အောက်ကိုပြန်ဆင်းလိုက်နော်တရားယုံ၁၂ပါးနဲ့ဟာတိတုပ္ပစိတ်ပေါင်း၁၂ပါးအဲ့ဒီ၁၂ပါးကကာမစိတ်54အထိမြင်တယ်ဒီစိတ်တွေမှာရှင်တဲ့စိရသိက်52ပါးပြီးတော့ယုတ်28ပါးလုံးဆိုတော့အာယုံ6ပါးစလုံးပေါ့ဗျာစိတ်စိရသိက်เนาะဒါသူခုမှယုတ်တွေပါပါလာတော့ဓမ္မယုံမှသူကမြင်နိုင်တယ်ဆိုတဲ့သဘောပေါ့ပြီးတော့အဲ့ဒါကိုဒါကာမစိတ်အထိအာယုံ6ပါးကိုကာမအာယုံ6ပါးလို့ခေါ်ပါတယ်အဲ့တော့ဓာရီအားလုံးကကာမအာယုံတွေပဲเนาะဓာရီကလည်းဒီကာမအာယုံ6ပါးထဲမှာပါတယ်ဒါကြောင့်ဆရာတို့ပေါင်းလိုက်တော့32ပေါင်းတော့25နော်ကာမအာယုံတမျိုးတည်းကိုယူနိုင်တဲ့စိတ်အဲ့ဒါကာမဧကံစိတ်25ပါးကိုငါနံပါတ်1ဆရာတို့ဖတ်သွားတာအဲ့ဒါပါပဲနော်ကာမအာယုံကိုယူနိုင်တဲ့စိတ်25ပါးဆိုတာဒီစိတ်25ပါးဖြစ်ပါတယ်ကဲနောက်တစ်ကြောင်းဆရာတို့ဆင်းမယ်နော်နောက်တစ်ကြောင်းဆင်းတော့အာကုသိုလ်စိတ်12ပါးရေမဟာကုသိုလ်ညာနာဝိပယုတ်4ပါးမဟာကရိယာညာနာဝိပယုတ်4ပါးပေါင်း20နော်အဲဒီစိတ်20ဘယ်ထိယူနိုင်လို့လောကီစိတ်81ပါးဆိုတော့မဟကုတ်စိတ်28ပါးပါပါလာတာပေါ့ဟုတ်ပြီနော်အဲ့တော့ဒီဇာတော့လည်းမမိလိုက်ပါနဲ့နော်ဆရာတို့ကအကုန်ကကာမစိတ်54မဟကုတ်စိတ်28ပါးပေါင်းလိုက်တော့လောကီစိတ်81ပြည့်မဖြစ်လာဘူးလားနော်အဲ့တော့ဒီလောကီစိတ်81ပါးမှာမဟကုတ်စိတ်28ပါးပါတယ်အဲဒီထိသူကယူနိုင်တယ်ပြီးတော့ဒီစိတ်တွေနဲ့ရှင်တဲ့စိတ္တသိအားလုံး52ပါးလုံးမြင်တယ်ယုတ်28ပါးပြီးတော့ပညာကုဏကတိုင်းနမိတ်အာယုံစတွေလည်းမြင်နိုင်တာပေါ့ဗျာအဲဒီလောကီစိတ်အထိအာယုံ6ပါးကိုလောကီအာယုံ6ပါးလို့ခေါ်တယ်ဒါရောက်ဒီစိတ်20ဒီလောကီအာယုံ6ပါးကိုယူနိုင်တယ်တခါအောက်ကိုဆင်းတယ်ကုဏမဟာကုသိုလ်ညာနာဝိပယုတ်4ပါးယူထားတယ်အခုကြတော့မဟာကုသိုလ်ညာနာသံပယုတ်4ပါးပြီးတော့ရူပကုသိုလ်အပိညာဏပါးရူပကုသိုလ်အပိညာစိတ်စိတ်ဆိုတာဒီစိတ်ကိုပြောတာနော်ရူပါဝါစရပင်စမဇံကုသိုလ်စိတ်အပိညာဆရာတို့နော်အထူးသိတဲ့ညာကိုကထူထောင်တဲ့အခါဒီစိတ်ကိုအခြေခံပြီးတော့အဓိဋ္ဌာန်ရတယ်အဲ့တော့ဒီစိတ်နဲ့ရှင်ပြီးတော့အဲ့ဒီအပိညာဖြစ်လာရင်ကိုကအပိညာတကူကဖြစ်လာတာပဲဒါကြောင့်သူ့ကိုကုသိုလ်အပိညာလို့ခေါ်တယ်ယဟန္တာတွေကြတော့သူတို့ကနော်ကရိယာစိတ်တွေဖြစ်တော့ပင်စမဇံကရိယာစိတ်အခြေခံပြီးတော့အပိညာတက်တယ်။ဒါတော့ဒီစိတ်ကိုကြတော့ကရိယာအပိညာလို့တလို့ခေါ်တယ်။အဲ့တော့အခုဆရာတို့ကကုသိုလ်အပိညာနော်ကုသိုလ်အပိညာတိအဲဒီစိတ်၅ပါးသည်ဟောအာရထမေဖူခြင်းစိတ်89ပါးတည်းကအာရထမေအာရထဖူ2ပါးပဲကျင်ထားလိုက်တယ်ဖေထားလိုက်တာပေါ့ဗျာ။ပြီးတော့စိတ္တသိအာလုံးယုတ်အာလုံးပညာနိဗ္ဗာန်အဲ့တော့ဒီယုတ်တို့နော်စိတ်တို့စိတ္တသိတို့ကကာလသုံးပါအတိတ်ပစ္စုပန်နာကရှိတယ်ပညာနဲ့နိဗ္ဗာန်ကိုတော့ကာလဝိမုတ်ကာလသုံးပါမှာလွတ်ပါတယ်ကဲအဲ့ဒီအာယုံတွေကိုတော့ဘာခေါ်လဲအာရထမေဖို့ခြင်းအာယုံ6ပါးနော်သူတို့ကအဲ့ဒီအထိမြင်တယ်ပြီးတော့အောက်တစ်ကြောင်းဆင်းလိုက်တော့မာကရိယာညာနာသံယုတ်4ပါးကရိယာဆိုတော့ယဟန္တာတွေမှမှဖြစ်နိုင်တဲ့စိတ်ပါပြီးတော့ကရိယာအပိညာကွန်ကဆရာပြောတယ်ကရိယာအပိညာ2ပါးမနောဒေါရဝိဇ္ဇန္တပါဘောင်6ပါးအဲ့ဒါကြတော့စိတ်အားလုံးစေတသိက်အားလုံးယုတ်အားလုံးပညာနိဗ္ဗာန်ဒါကိုအလုံးစုံသောအာယုံ6ပါးကိုမြင်နိုင်တယ်ဆိုတော့စွမ်းအားအကြီးဆုံးလို့ပြောရမှာပေါ့ဗျာအဲ့ဒီအထိဆရာတို့ပေါင်းလိုက်တော့25ရဲ့60 31အဲ့တော့ဒီစိတ်31ပါးဒီကာမအာယုံလေသူယူတယ်ကိုကကာမစိတ်ဒါတွေလည်းအလုံးပါနေတယ်ကာမအာယုံလည်းယူတယ်ဟောမဟကုတ်အာယုံကမဟကုတ်စိတ်တွေပါလာလို့မဟကုတ်အာယုံလည်းယူတယ်ပညာအာယုံနဲ့ယူတယ်ဟောဒါကြောင့်เนาะအာယုံ3မျိုးကာမမေဟကုပညာအာယုံယူနိုင်တဲ့အတွက်အဲ့တော့အာယုံတစ်ပါးတည်းယူနိုင်အနေကံစိတ်လို့ခေါ်တယ်
ာယုံတစ်ပါးရဲ့ယူရင်ဧကံစိတ်တို့ခေါ်တယ်။ဒါကြောင့်ဒီ32ပါးကိုကာမမေကုပညာအနေကံစိတ်32ပါးလို့နာမည်ပေးပါတယ်။ပြီးတော့ဆရာတို့ဒီမှာနိဗ္ဗာန်အာယုံယူနိုင်တာကဒီစိတ်5ပါးနဲ့6ပါးပေါင်း7ပါးပေါ့ဗျာ။အဲ့ဒီ7ပါးကိုတော့နိဗ္ဗာန်အနေကံစိတ်7ပါးတဲ့နိဗ္ဗာန်အနေကံဆိုတော့နိဗ္ဗာန်အာယုံလည်းယူတယ်ကြံအာယုံနေလည်းယူတဲ့အတွဲနိဗ္ဗာန်အနေကံစိတ်7ပါးလို့ခေါ်တယ်ဗျာအဲ့တော့ဒီမှာနည်းနည်းအားဩစရာကောင်းတာကနော်နိဗ္ဗာန်ကိုမက်စိတ်ဖို့စိတ်နဲ့တင်မကဘူးမဟာကုသိုလ်ညာနာသံယုတ်စိတ်မဟာကရိယာညာနာသံယုတ်စိတ်တင်နဲ့လည်းနိဗ္ဗာန်မြင်နိုင်တယ်ဆိုတာဒီမှာပြသွားပါတယ်ပြီးတော့မှဆရာတို့အဘိညာဉ်တွေးခြင်းဆိုအဲ့ဒီအဘိညာဉ်နှစ်ပါးကိုပြောတာနော်ရူပကုသိုလ်အဘိညာဉ်ရူပကရိယာအဘိညာဉ်နှစ်ပါးခြင်းအဲ့တော့ရူပဝါစရစိတ်15ပါးအဲ့ဒီစိတ်15ပါးကဇန်စိတ်တွေကြီးပါပဲသူတို့ကိုရအောင်ဆရာတို့အာထုနိုင်တဲ့ကမ္မထာ26ပါးရှိပါတယ်ကတိုင်း10ပါးအတုပ10ပါးကာယကတာတတိအာနာပါနတတိဗြဟ္မဝိဟာရ၄ပါးပေါင်း26ပါးသောကမ္မထံကိုအာထုမယ်ဆိုရင်ဆရာတို့အဘိအဲ့ဒီရူပဝါစဇန်စိတ်ဒီရနိုင်ပါတယ်ဒါ15ပါးပေါ့ဒီ15ပါးကအဲ့ဒီကမ္မထံ26ပါးရဲ့ပညာအာယုံယူတယ်ဗျာစောစောကဆရာပြောသွားတယ်ဥက္ခနမိတ်ပฏิဘာကနမိတ်အဲ့ဒီနမိတ်ဒီအာယုံယူတယ်ဒီဇန်စိတ်ဒီရဒါကြောင့်တို့ကဘာအာယုံယူလဲဆိုတော့ပညာအာယုံပဲယူတယ်เนาะပညာအာယုံတစ်မျိုးတည်းပဲအာယုံယူတယ်ပြီးတော့အရူပဝါစစိတ်12ပါးအ ਨੇ ကအာကာသနင်္စာယရဏစိတ်3ပါးဆိုတာကဒီအာကာသနင်္စာယရဏကုသိုလ်စိတ်အာကာသနင်္စာယရဏဝိပက်စိတ်အာကာသနင်္စာယရဏကရိယာစိတ်အဲ့ဒီ3ပါးကိုပြောတာပါနော်အာကာသနင်္စာယရဏစိတ်3ပါးဒီဘာအာယုယူတော့ကောင်းကင်ပညာဆိုတဲ့ပညာအာယုယူပါတယ်ဟုတ်ပြီနော်ပြီးတော့ဝေအာကိဉ္စညာယနာ3ပါးအာကိဉ္စညာဆိုတော့ဘာမှမရှိတာအဓိပ္ပာယ်ပြောပါတယ်ဒါကြောင့်တို့ဘာအာယုယူတော့နတ္တိဘောပညာအာယုယူတယ်ဒါကြောင့်ဒီအရူပဝါစစိတ်6ပါးလေပညာအာယုမဲ့ယူတယ်15နဲ့6ပေါင်းလိုက်တော့27မရဘူးလားအဲ့ဒီ27ပါးဒီပညာဧကံဆိုတော့ပညာအာယုတစ်မျိုးပဲယူတယ်အဲ့ဒါကငါဆံမျက်နှာ93မှာဆရာတို့ဖတ်သွားတဲ့နံပါတ်3ပဲနော်နံပါတ်3ကပညာအာယုံကရာယူနိုင်တဲ့စိတ်27ပါးဆိုတာဒီစိတ်27ပါးဖြစ်ပါတယ်ပြီးတော့ကြံတဲ့အရူပဝါစစိတ်6ပါးဝိညာဉ်နင်းစာယနာစိတ်3ပါးဘာအာယုယူတော့ဝိညာဉ်အာယုယူတယ်နော်အဲ့ဒီဝိညာဉ်ဆိုတော့ဘာဝိညာဉ်ကိုပြောတာလဲဒီအာကာသနင်းစာယနာကုသိုလ်စိတ်သုံးမဟုတ်ကရိယာစိတ်အာယုယူတယ်ယဟန္တာမဟုတ်ရင်ကုသိုလ်စိတ်အာယုယူတယ်ကရိယဟန္တာဆိုရင်ကရိယာစိတ်အာယုယူတယ်ဒါကမေကတာအရူပဝါစရဇန်စိတ်ဆိုတော့တို့ကမဟေကုတ်စိတ်တွေအလားတူပဲနေဝတင်ညာနာတင်ညာယနာစိတ်သုံးပါဘာအယူယူတော့ဒီစိတ်ကိုအယူယူတယ်အာကိဉ္စညာယရဏကုသိုလ်သမုတ်ကရိယာစိတ်အဲ့တော့ဒါကမဟေကုတ်ဇန်စိတ်တွေဖြစ်လို့မဟေကုတ်အာယုံလို့ခေါ်တယ်မဟေကုတ်အာယုံတစ်မျိုးပဲယူတဲ့အတွက်မဟေဧကံ6လို့ပြီးတယ်ခုကဆံမျက်နှာ93မှာဖတ်သွားတဲ့နံပါတ်2ပဲနော်မဟေကုတ်အာယုံမူသာယူနိုင်တဲ့စိတ်6ပါးဖြစ်ပါတယ်ကဲဆရာတို့ဒီတာတော့သိပါတယ်ဗျာလောကုတ္တရာစိတ်10ပါးဆိုတဲ့မက်4ပါးဖူ4ပါးသည်ဘာအာယုယူတော့နိဗ္ဗာန်တစ်မျိုးထဲပဲအာယုယူတဲ့အတွက်နိဗ္ဗာန်ဧကံစိတ်10ပါးနိဗ္ဗာန်အနေကံစိတ်17ပါးเนาะအားလုံး19ပါးရှိတယ်နိဗ္ဗာန်မြင်နိုင်တဲ့စိတ်ပြီးတော့စောစောကဆရာတို့ပြောတဲ့ပရိသန္တိစိတ်ဘဝင်စိတ်သုတိစိတ်19ပါးစီအဲ့ဒီ19ပါးစီကအတိတ်ကဆရာတို့သေခါနီးမှထင်တဲ့နမိတ်အဲ့ဒီနမိတ်ကကံနမိတ်သို့မဟုတ်ကမ္မနမိတ်သို့မဟုတ်ဂတိနမိတ်အဲ့ဒီထင်တဲ့နမိတ်ကိုအာယုယူတယ်တဲ့ဒီနမိတ်ကြောင့်ဆရာတို့မနှက်ဖန်ဆရာတို့ပြောမှာဖြစ်ပါတယ်เนาะအဲ့ဒါဆိုရင်တော့ဒီဇာပြီးသွားပါပြီကဲဆရာတို့နည်းနည်းကလေးတက်လိုက်ဒီအခန်းကလေးပြီးသွားအောင်ဇာမျက်နှာ94အလယ်ရောက်သွားပြီဝတ္ထုသင်္ကဟအဲ့တော့ဝတ္ထုသင်္ကဟဆိုအဲ့ဒီဝတ္ထုဆိုတာကရုပ်ကိုပြောတာပဲဝတ္ထုရုပ်ပေါ့ဗျာစိတ်စိတ်တိတ်တည်မီတဲ့ရုပ်ကိုအဲ့ဒါဝတ္ထုလို့နာမည်ပေးလိုက်တယ်။ကဲအဲ့ဒီဝတ္ထုလေးရှားတို့ဖတ်ကြည့်လိုက်ပါ။သက္ခုဝတ္ထုသက္ခုပတာဒသောတဝတ္ထုသောတပတာဒဂာဏဝတ္ထုဂာဏပတာဒဇိဝဝတ္ထုဇိဝပတာဒကာယဝတ္ထုကာယပတာဒ
ဟတ္တယဝတ္ထုနှလုံးအိမ်အတွင်းရှိနှလုံးသွေး၌တည်သောဝတ္ထုယောကဲဆရာနည်းနည်းရှင်းပြပါမယ်နော်သက္ခုဝတ္ထုကိုဒီမှာသက္ခုပတာဒါလို့ပြထားတယ်စောစောတုန်းကသက္ခုဒွါရဆိုတာလည်းပဲဆရာတို့သက္ခုပတာဒါပဲမပြောဘူးလားနော်အဲ့တော့ဒီသက္ခုပတာဒါယုတ်မှာရူပါယုံအဆင့်ထင်နိုင်တဲ့အတွက်ကြောင့်သူ့ကိုသက္ခုဒွါရလို့ခေါ်တယ်နော်မျက်စိတကားပေါက်အဲဒီအာယုံလာပြီးတော့ဒီသက္ခုပတာဒါနဲ့လာတိုက်ရင်နော်ဒီမိจิตဆန်ချစ်တဲ့ဥပမာလေးတတိယပါအဲ့တော့လာတိုက်ရင်မြင်သည့်စိတ်ပဲဖြစ်ဘူးလားအဲ့တော့မြင်သည့်စိတ်စေတသိက်တွေဖြစ်တယ်အဲ့ဒါဒီထိတဲ့နေရာမှာထိတိုက်တဲ့နေရာမှာဖြစ်တယ်နော်အဲ့ဒီမြင်သည့်စိတ်စေတသိက်တွေဟာကွန်းကအာယုံကိုလည်းသူတို့ကဆွဲတွေ့ရတယ်ပြီးတော့နော်အဲ့ဒီရုပ်ဝတ္ထုကိုလည်းပဲမီရတယ်သူတို့ဖြစ်ပေါ်အဲ့တော့ဖေရုပ်ကိုမီမလဲလို့မေးရင်ဒီအခုသက္ခုပတာရမှာတိုက်ပြီးတော့ဖြစ်တော့အဲ့ဒီသက္ခုပတာရကိုပဲမီပြီးတော့ဖြစ်တယ်ဗျာကဲရရလားနော်ဒါကြောင့်ဒီသက္ခုပတာရစောစောကအစင်းအယုံထင်တဲ့အတွက်သူ့ကိုဘာခေါ်တာလဲသက္ခုဒွါရကဲအဲ့ဒီမှာအစင်းအယုံလာတိုက်လို့မြင်သည့်စိတ်စီတိတ်ဖြစ်တော့ဒီစိတ်စီတိတ်ကအဲ့ဒီသက္ခုပတာရကိုပဲမီပြီးတော့ဖြစ်တဲ့အတွက်ဒီသက္ခုပတာဒါကိုသက္ခုဝတ္ထုလို့ခေါ်တယ်ဗျာ။နော်မြင်သည့်စိတ်စီတိတ်တွေမှီတဲ့ရုပ်ပေါ့။ဟုတ်ပြီနော်။ကဲဒါသိရင်ဒီသောတာပတာဒါလည်းဒီတိုင်းပဲ။အတန်အာယုံသာထင်လို့သူ့ကိုသောတာဒွါရလို့ခေါ်တယ်။အဲ့ဒီအတန်အာယုံလာတိုက်ရင်ကြားသည့်စိတ်စီတိတ်တွေကဒီမှာဖြစ်မှာ။အဲ့ဒီနေရာဖြစ်ပြီးတော့အဲ့ဒီသောတာပတာဒါပဲမှီမှာ။ဒါကြောင့်သောတာပတာဒါဒီသောတာဝတ္ထု၊ခန္ဓာပတာဒါဒီခန္ဓာဝတ္ထု၊ဇိမ်ဝပတာဒါဒီဇေမဝတ္ထုကာယပတာရတိကာယဝတ္ထုပြီးတော့ဟတ္တယဝတ္ထုအဲ့ဒါကြတော့မနောဒွာရနဲ့မဆိုင်တော့ဘူးတချို့ကမနောဒွာရမနောဝတ္ထုလို့သွားလှုပ်လိုက်မှားတော့မှာနော်ဝတ္ထု6ပါးလို့ပြောတဲ့နေရာမှာဒီ5ပါးတော့ပတာရ5ပါးပဲနံပါတ်6ဟတ္တယဝတ္ထုကတော့နှလုံးအိမ်အတွင်းနှလုံးသွေးမှာတည်တဲ့ဝတ္ထုယုတ်ပြနော်အဲ့တော့ဆရာတို့နှလုံးသွေးထဲမှာပြန့်နှပြီးတော့ဖြစ်တယ်ဒီဟတ္တယဝတ္ထုတရားဟတ္တယဝတ္ထုတရားလဲကံကြောက်ဖြစ်တာပဲအဲ့တော့ဒီကံကနော်ဆရာတို့ဒီဘဝကိုအသက်ရှင်နေအောင်လို့ရုပ်အစဉ်နာအစဉ်မပြဖြစ်အောင်မပြီးမလုပ်ပြရဘူးလားအေးအဲ့ဒါထုတ်ပြီးတဲ့အထက်မှာဒီပတာရယုတ်၅ပါးရောဟတ္တယဝတ္ထုရောနော်သူကခဏမစဲပဲအဲ့ဒါတခါတည်းနော်ဖွာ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 ဖြစ်အသက်အသက်ဖြစ်အောင်သူကနော်ဖြစ်စေနေပါတယ်ဖြစ်ပြီးတော့လေဒီရုပ်တရားသူကခဏလေးပဲတည်တယ်တစ်ချက်ကလေးတည်ပြီးတော့ပါပြတ်သွားလေပြက်ပြက်သွားတယ်အဲ့တော့ပြက်သွားတော့အတိတ်ကဖြစ်ဖြစ်နေတော့ပြန်ပြန်ဖြစ်ပြီးနေတာပေါ့ဗျာဒါကြောင့်ဟာတရားဝတ္ထုကစိတ်မှရှိတယ်နော်ကဲတလို့စင်ဝတ္ထု6ပါးရပြီရပြီနော်အဲ့တော့ဇာမျက်နှာ95မှာကာမ17ဘုံမှာဝတ္ထု6ပါးလုံးရှိတယ်ဆိုတော့ဆရာတို့လည်းကာမဘုံသားတွေဆိုတော့ဆရာတို့အမှအလုံးဝတ္ထု6ပါးရှိတယ်နော်ပတာရယုံ5ပါးလည်းရှိတယ်ဟတ္တယဝတ္ထုလည်းရှိတယ်ဇာတို့မှာ6ပါးလုံးရှိတယ်။ဟောရူပဘုံမှာတဲ့နည်းနည်းဒုနံပါတ်2ကလေးကြည့်။ရူပဘုံမှာသက္ခဝတ္ထုသောတဝတ္ထုဟတ္တယဝတ္ထု3မျိုးပဲရှိတယ်တဲ့။ရူပဗျမာတို့တွင်ကာမဂုဏ်ကိုတတ်မဲ့ခြင်းကင်းတဲ့ဘာဝနာရဲ့အစွမ်းကြောင့်တဲ့။ဂာဏဝတ္ထုဇိံဝဝတ္ထုကာယဝတ္ထုမရှိဘူးတဲ့။ဖျားဖူးမြင်ဖို့နော်တရားနာကြဖို့သက္ခုဝတ္ထုသောတာဝတ္ထုရှိတယ်တဲ့ဟတ္တယဝတ္ထုကမနောဒွာရိကစိတ်တွေမှီဖို့လိုအပ်တယ်တဲ့ခုကမနောဒွာရိကစိတ်69ပါးရှားတို့ပြောသွားတာเนาะအဲ့ဒါမဒီဟတ္တယဝတ္ထုပဲတော်မှီပြီးတော့ဖြစ်ကြတယ်ကဲအဲ့ဒါလေးကလည်းနည်းနည်းထူးဆန်းတော့ဗောဗျာเนาะဆရာသဘောကျတာကတခြားမဟုတ်ဘူးဒီနေရာလေးမှာဒီ32ဘုံလုံးเนี่ยเนาะဒီမှာရှိတဲ့တရားအားလုံးကဆရာတို့စိတ်ကဖန်တီးပေးတယ်ဗျာတကယ်ဖန်ဆင်းရှင်အစ်စ်ကစိတ်ပဲဆိုပြီးတော့နော်အဲ့တော့ဆရာစောက်ထုတ်ထားပါဒီရေးထားပြီးပါပြီရိုက်ပါမယ်အဲ့ဒါနော်ဒီဘုရားဖန်တီးရှင်ကံတရားဆိုတာအင်မတန်ကောင်းနေဗျာနော်အဲ့တော့ဒီရူပဗျမာတွေဟောတို့စီမာကနော်ဂာဏဝတ္ထုဇိမ်မာဝတ္ထုကာယဝတ္ထုမရှိဘူးတဲ့ဘာဖြစ်လို့မရှိတာလဲအဲ့ဒါမေးနော်တို့ဘဝကိုဖြစ်အောင်လုပ်ပေးတဲ့စိတ်ကဖန်တီးပေးလို့နော်ဒီလိုဖြစ်တာဗျာသက္ကုဝတ္ထုတော့ရှိတယ်တဲ့ဘာဖြစ်လို့လဲဖျားပွင့်ရင်တော့ဖျားဖူးကျင်တယ်ဟောတရားလည်းနာကျင်တယ်ဆိုတော့သောတာဝတ္ထုလည်းရှိတယ်ဒီဝတ္ထုနှစ်ခုတော့ရှိတယ်
No, hadia wotu gale sai de mi wo lo de atwa shi de. Di wotu tou ma ma shi bu, gana wotu ma shi yin a ra adibe ga. Gana wotu ma shi yin ana ayun la ma thi nai mu so do. Ana ayun ma khan sa bu bo. No, ero zain ma wotu ma shi yin aya da ma khan sa bu. Ero kaya wotu ma shi do, athi twi ma khan sa bu. Ero taniya phit pyo yin rupa byan ma ri kama go ma khan sa bu. No, kama go ma khan sa bu so de atwa di wotu tou ma ma lo bu. Malolo Mapsipurebia. Okay, but do at Tama Pirale. Di Kamagum Makanzabu Sore, but do at Tama Pires. Eri Rupa was Ra Zanya on Atu Zendunga. No Rupa Zanya on Atu Zendunga. Okay, Sia, di Patui Gataine, no Namuna Pis Zendunga. Patui, Patui Lu, Sunir and Siga. Kamagum Ayonizi, Twatuan Baluale. Yamakoa Bula. อีอเปญถั่วตวายได้อะกามกุงอายุสีถั่วตาเว้เนาะกูก็ละเพ่ไส้ตวายได้ซะหัวยาดาตริยะอเนดาโกโอ้เนาะดิวิดีโอยงยောက်ตวายได้ซะละดิอเส้นนี่อตันนี่กูอ่ะดาต้อซวยโหลดากามกุงอายุนี่สิสึกก็ปะปะตวายมาถั่วอ่ะบุเมนดีกะไตนมิ่มาเว้นี่สุบิ่แล้วดิมาเสียรู้มาทิ้งอ่ะกูล่ะอีเอลูทิ้งโนอองเมนตวามาสึกก็ใหญ่ตวามาดิมาเบ้มามาตวารอมาสั่นยาได้ลิเปีย เนาะဒါကြောင့်ဆရာတို့ပြောတယ်ရူပဇံဆိုတဲ့အဲ့ဒီဇံကဇံချမ်းတာကကာမဂုံချမ်းတာတဲ့တာတယ်เนาะအဲ့တော့ချမ်းတာကြီးကြီးလိုခြင်းချမ်းတာသေးသေးလေးဘာလို့ရလဲဆွလွတ်ရတယ်လေငါးစားเนาะဒီငါးသေးသေးငါးကြီးကြီးလိုခြင်းငါးသေးသေးငါးစားလုပ်ပြီးတော့မြရတာလေဗျာเนาะအဲ့ဒီအတိုင်းပဲဒါကိုဆရာတို့ကာမဂုံခံစားမှုကိုဆွလွတ်မှဇံရနိုင်တယ်ဗျာ ဒါဒီဇံကုတ္တကံအချိုးပေးလို့ရူပဗျာမာသွားဖြစ်တဲ့အခါကာမဂုဏ်မခံစားတော့ဘူး။ဘာဖြစ်စောစောတုန်းကဖေထားပြီးပြီလေကျင်ဖေထားပြီးပြီဆိုတဲ့အတွက်ဟောမှာသွားဖြစ်တဲ့အခါကျတော့ဒီခန္ဓာဝတ္ထုဇိန်မှာဝတ္ထုကာယဝတ္ထုမရှိဘူး။ဟုတ်ပြီနော်။ဒါလို့ဆိုရင်ရူပဗျာမာဒီအစာစားသလားမစားဘူးလား။အဲ့တော့ဂုဏ်ကပြောတယ်လေဇိန်ဝါဝတ္ထုမရှိဘူး။နော်အဲ့တော့အစာအရသာမခံစားဘူးအစာမစားဘူး။ เนาะအစာအရသာမခံစားဘူးအစာမစားဘူးเนาะအစာမစားဘူးဆိုရင်ဘယ်နဲ့အသက်ရှင်နေတာလဲအဲ့တော့သူတို့ကဇန်ချမ်းတာနဲ့ပဲအဲ့ဒါเนาะသူကအစာစားဖို့မလိုဘူးစာလုံးမသိတာလည်းမလိုဘူးသူတို့ရဲ့ရုပ်ကကမ္မဇယုတ်ကြီးပဲဗျာကံကဖြစ်စေတဲ့ရုပ်ဆိုတာအာဟာရစယုတ်မပါဘူးကံကဖြစ်စေတဲ့ရုပ်ဆိုတာဒီကမ္မဇယုတ်ကအာဟာရမလိုဘူးမလိုတဲ့အတွက်သူတို့အသက်ရှင်နေနိုင်တယ်ပေါ့ဗျာเนาะအဲ့တော့ အမှန်အဖြစ်ကအစာမစားရဘဲနဲ့ကိုအမြင်ဝလင်းနေတယ်ဆိုရင်ပူချမ်းတာမလားပူမချမ်းတာဘူးလားတော့အမှန်အဖြစ်ပူချမ်းတာဒါပေမဲ့ဆရာတို့ကတော့နော်မုဟင်ကစွန့်နေတဲ့လူတွေဟာရူပဗျာမာသွားဖြစ်မုဟင်ကမစားရမသွားကြတော့လောဖဲကိုပြီးစွန့်တဲ့လူကလည်းပဲဟာဟိုကြလောဖဲကိုပြီးမတော်ပါဘူးဆိုမသွားကြတော့နော်အဲ့တော့ကာမဂုဏ်မခံစားခြင်းခံစားခြင်းနဲ့ယူတာတော့ဗျာမာမဖြစ်ခြင်းဘောဗျာ ပြီးတော့နောက်တစ်ချက်ကနော်ဒီအထီးတွေ့လက်မခံစားဘူးဆိုတဲ့အခါကျတော့အဲ့တော့မိစရာရှိပြန်တယ်အဲ့ဒီရူပဗျာမာဒီမှာနော်ဒီဖို့မကိစ္စတွေမရှိဘူးလားကဲရှိသလားမရှိဘူးလားမရှိဘူးမရှိတာမှအမျိုးသားအမျိုးသမီးအင်္ဂါလည်းမရှိဘူးတဲ့ဗျာအဲ့တော့စဉ်းစားကြည့်လေဘာမှမစားဘာမှမတော်အပေါ့လေးလို့တော်ဖို့မလိုဘူးဗျာအပေါ့လေးတော်ဖို့မလိုတော့ဆို เออจี้ไล่တော့ဗျာမာရီကခန္ဓာကိုယ်အကြီးကြီးဆိုတော့ကယောက်ျားလို့ထင်ရတယ်တဲ့ဒါပေမဲ့ယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ပြပြအဟောစရာပဲเนาะเนาะဒါကြောင့်အဲ့ဒီဗျာမာရီကသူတို့ကဇန်ချမ်းတာနဲ့မွေ့လျော်ကြတယ်ကဲနောက်တစ်ခါနံပါတ်3ပေါ့ဗျာအာရူပဘုံမှာဝတ္ထုတစ်ခုမှမရှိဘူးတဲ့ဘာယုတ်မှမရှိဘူးเนาะအာရူပဗျာမာတို့တွင်ယုတ်၌တတ်မဲ့ခြင်းကင်းတဲ့ဘာဝနာရဲ့အစွမ်း အဲ့ဒါလေကငါအရူပဇံရအောင်ဘာဝနာရှုစဉ်တုန်းကယုတ်ကိုမပယ်လိုက်ဘူးလားယုတ်ပယ်လိုက်တဲ့အတွက်ဟောအရူပဗျာမာသွားဖြစ်ယုတ်မရှိဘူးဗျာအဲ့တော့သူတို့စီမှာဖြစ်တဲ့စိတ်စီတဲ့တိတ်တွေကယုတ်မရှိဘဲနဲ့ဖြစ်နိုင်တယ်တဲ့ဝတ္ထုမမီဘို့မလိုဘူးပေါ့ဘာဖြစ်လို့ဖြစ်နိုင်လဲအဲ့ဒါဘာဝနာဆွမ်းမယ်တဲ့ဗျာဒါကြောင့်နော်ဒီရူပဗျာဘဝအရူပဗျာမာဘဝအပေဘဝစတဲ့ဒီဘ
ြောပြီးတဲ့အခါ तू ကဝိညာဏဓာတ်ခုနှစ်ပါးတယ်ဗျ
ဝိညာဏဆိုတာဝိညာဏကစိတ်ပါပဲနော်အဲ့တော့စိတ်89ပါးကိုဓာတ်အနေနဲ့ဖရားက9ပါးခွဲပြတာဟိုနမတိကြည်လိုက်စကုဝိညာဏဓာတ်ဒီစိတ်ခုဝိညာဏတွေမြင်သိစိတ်9ပါးကိုစကုဝိညာဏဓာတ်လို့ခေါ်လိုက်တယ်အဲ့တော့မြင်သိစိတ်ကစောအားရှားပြောတယ်ဘာဝတ္ထုမိမလဲစကုဝတ္ထုမိမယ်စကုပတာရမှာဖြစ်တယ်ဆိုတော့စကုပတာရကိုပဲမိတယ်အလားတူပဲသောတာဝိညာဏဓာတ်ဆိုတာသောတာဝိညာဏတွေသောတာဝတ္ထုကိုမိတယ်ကာဏဝိညာဏဓာတ်ကာဏဝိညာဏတွေကာဏဝတ္ထုမိတယ်ဇိံဝဝိညာဏဓာတ်ဇိံဝဝိညာဉ်တွေဇိံဝဝတ္ထုမိတယ်ကာယဝိညာဏဓာတ်ကာယဝိညာဉ်တွေကာယဝတ္ထုမိတယ်အဲ့ဒီထိရှားတို့စိတ်ဆယ်ပါးနော်ဒွေပင်စဝိညာဉ်30ပါသွားပြီအဲ့တော့ဓာတ်အနေနဲ့ဖွဲ့လိုက်တော့ဓာတ်5ပါးရတာပေါ့ဗျာကဲအဲ့ဒီဒီစိတ်ဆယ်ပါးကမျက်စိနာနှာရှားကိုယ်မှာဖြစ်တယ်နော်ပြီးတော့မနောဓာတ်3ပါးလို့ရှားတို့ပြောတာကပင်စဒွါရဝိဇံနဲ့တမရိဆိုင်တွေသူတို့ကဟတ္တယဝတ္ထုမိတယ်ပြီးတော့ကြံတဲ့စိတ်အာလုံဆိုတော့မနောဝိညာဏဓာတ်လို့ခေါ်လိုက်တယ်အဲ့တော့ကြံတဲ့စိတ်အာလုံဘာဖြစ်မလဲဒွေပင်စဝိညာဏ30မနောဓာတ်3ပါးဒီ73ပါးဖယ်လိုက်ကြံတဲ့စိတ်86ပါးပေါ့ဗျာအဲ့ဒါကမနောဝိညာဏဓာတ်လို့အမည်ရတယ်ဟတ္တယဝတ္ထုမိတယ်ဒါကြောင့်စိတ်10ပါးကပဲဒီမျက်စိနာနာရှာကိုမှဖြစ်တယ်ကြံတဲ့89ပါးဟာတရားဝတ္ထုမှာမိတယ်။ဒါစိတ်ပံမှာဖြစ်တယ်လို့မေးရင်ဘယ်နဲ့ဖြေမလဲ။တကူလုံးမှာဖြစ်တယ်လို့ဖြေရမှာလေဗျာ။တကူလုံးမှာဖြစ်တယ်လေမျက်စိမှာလည်းဖြစ်တယ်နားမှာလည်းဖြစ်တယ်လေထိတဲ့နေရာတိုင်းမှာဖြစ်တယ်။ကိုယ်မှာထိတဲ့နေရာတိုင်းမှာလည်းဖြစ်တယ်။ဒါပေမဲ့အများစုကတော့ဟာတရားဝတ္ထုမှာเนาะဒါမနောဓာတ်မှာဖြစ်တယ်။အဲ့တော့เนาะဆရာတို့ကကွန်းကစိတ်ကဥနှောက်ပါလို့ပြောတဲ့လူတွေဗျာ။เนาะဆရာတို့ကဒိုင်းငနဲ့တင်နာတန်ကြားလိုက်ရင်အဲ့ဒါဆရာတို့ကဘာဖြစ်သွားလဲဟာငါယင်ထိတ်သွားတာပဲလို့တလူမပြောဘူးလားအေးဘာဖြစ်လို့လဲနော်စိတ်ကဥနှောက်စဉ်ဥနှောက်ထိတ်သွားဖို့ကောင်းတာဥနှောက်မထိတ်ဘဲနဲ့အဲ့ဒါယင်ထိတ်တယ်လို့ခေါ်တာအဲ့တော့ဆရာတို့ကြောက်လန့်သွားတယ်ဆိုတာအဲ့ဒါဒေါသမှုစိတ်ပါဒေါသမှုစိတ်ကဟာတရားဝတ္ထုမှီပြီးတော့ဖြစ်တာတော့ဒီမှာနော်ယင်ဖို့သွားတယ်ဆရာတို့ခေါ်တယ်ဟောမျိုးသားကမျိုးသမီးလက်ကင်လိုက်တော့ဘာဖြစ်သွားလဲယင်ဖို့သွားတယ်လို့မပြောဘူးလားဗျာအဲ့ဒါလည်းဘာဖြစ်လို့ဥနှောက်မဖို့တာလဲဗျာယင်ဖို့ရဲဆိုတော့ဘာဖြစ်သွားလို့လဲအဲ့ဒါလောဘစိတ်ဒီလောဘမှုစိတ်ကလည်းဟာတရားဝတ္ထုမိပြီးတော့ဖြစ်တာเนาะဒါကြောင့်စိတ်ကဒီဟာတရားဝတ္ထုမှာအများစုဖြစ်တယ်ဆိုတာဒီမှာရှင်းပြတာကဲနောက်ဆုံးကတော့ဆရာတို့အဲ့ဒီဝတ္ထုအလိုက်စိတ်တွေကိုခွဲပြတာပေါ့ဗျာဆရာတို့ဒီမှာဒီဇာလေးပဲကြည့်လိုက်ပါเนาะခွန်ကဆရာတို့စကုဝတ္ထုဆိုတာခွန်ကစကုပတာရเนาะစကုဝတ္ထုကိုဘယ်သူမိတာလဲစကုဝိညာဉ်တွေမိပါတယ်သောတာဝတ္ထုသောတာဝိညာဉ်တွေကာဏဝတ္ထုကာဏဝိညာဉ်တွေဇိံဝဝတ္ထုဇိံဝဝိညာဉ်တွေကာယဝတ္ထုကာယဝိညာဉ်တွေဒီစိတ်ဆယ်ပါးဒီဒီဝတ္ထု၅ပါးကိုမှီပြီးတော့ဖြစ်ပါတယ်ပြီးတော့ဟတ္တယဝတ္ထုကိုအမြဲမှီပြီးတော့ဖြစ်တဲ့စိတ်33ပါးရှိပါတယ်ဒါလည်းဒီကနေ့ဖတ်လို့ရပါတယ်ဒေါသမှုစိတ်2ပါးမနောဓာတ်3ပါးတဏှိနာစိတ်3ပါးဟာတိတုပ္ပတ္တပါးမဟာဝိပ္ပစိတ်10ပါးရူပဝါစစိတ်15ပါးသောတာပတ္တိမက်ဆိတ်တပါပေါင်း33ပေါင်းလိုက်တော့43အဲ့ဒီ43ပါးဒီဒါဝတ္ထုယုတ်အမြဲမှီပြီးတော့ဖြစ်တဲ့စိတ်တွေဖြစ်ပါတယ်43ပြီးတော့ဟာတရားဝတ္ထုကိုယံခာမှီယံခာမမှီတဲ့စိတ်42ပါးအဲ့ဒီစိတ်42ပါးကအရူပဗျာမာမှာလည်းဖြစ်နိုင်တဲ့စိတ်တွေပါမလောဘမှုစိတ်10ပါးမောဟမှုစိတ်9ပါးမနောဒေါရဝိဇံစတဲ့စိတ်တွေဟာနော်အရူပဗျာမာမှာလည်းဖြစ်တယ်ဆရာတို့မှာလည်းဖြစ်တယ်အဲ့တော့အရူပဗျမမှာသွားဖြစ်ရင်ဆရာပြောတယ်အရူပဗျမရုပ်မရှိဘူးဝတ္ထုမရှိဘူးဝတ္ထုမမှီပဲနဲ့သူတို့ဖြစ်တယ်ဆရာတို့မှဖြစ်တဲ့ခါကျတော့ဝတ္ထုမှီတာပေါ့ဒါကြောင့်ဒီ42ပါးဒီဝတ္ထုကိုယံခံမှီသည်ယံခံမမှီဘူးတဲ့ဝတ္ထုရုပ်ကိုဘယ်တော့မှမမှီပဲနဲ့ဖြစ်နိုင်တဲ့စိတ်4ပါးရှိသည်တဲ့အဲ့ဒါဘာစိတ်တွေတော့အရူပဝိပက်4ပါးဆိုတာအရူပဗျမတွေရဲ့ပရိတန်ဒီစိတ်ဘဝင်စိတ်သုတိစိတ်ပါအရူပဗျမာမှာပဲဖြစ်တဲ့အတွက်ရုပ်ပဲတော့မှမမှီပါဘူး။ကဲဒီတိုင်းဆိုရင်တော့ရှားတို့ပကိန်းပိုင်းပြီးသွားပါပြီဗျာ။ကဲနော်။ဝုံမြောက်ဝန်တာနဲ့ပဲဖျားရှိခိုးမြပြီးလိုက်ကြရအောင်။ဣမယဓမ္မနုဓမ္မပฏิပါတိယဗုဒ္ဓံပုဇေမိ
Vimaya dhammanu dhamma paripatiya dhammam busepi. Vimaya dhammanu dhamma paripatiya dhangam busemi. Vimaya dhammanu dhamma paripatiya ilokutratya. Gova Aliyodha Jivo Padipapche Bodham Yaswa Payako Dhammam Payado Myako Thangam Thangaro Myako Buzemi Buzovai Ashimbaya Ido Piyuya Myapo Unyako Jita Myekao Myammo Taungu Maka Juda Jizu Ashen Mwemi Kene Hakendu Ayanya Bazi Amyawei Matwe Nisa Ikaya Go Sauta Bida Go Zangale Malasiya Ewe Ngai Meita Swinya Sayatama Obhagasa Yamayasa Divayaka Eindabhumma Akadana Adumayue Amyapunya Kutalako Yajabhase Amyavei Tabi Tata Tata Vahu Nana Loka Ananda Dwayne Mabhyasingha Tata Vata Bhongguvane Vainyana Titi Tishi Khonapa Myaswalongzong Bhongdong Zatye Chepye Tamya Viniya Amya Kudho Ewe Loi Dho Kudala Amya Pungya Ko Amya Yajya Dipchisita Vatongdari Imye Pandu Tila Tule Tati Amu Tisita Alom Jajya Tamya Amya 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 Yura Muja Vagungla Tati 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 Alom Jajya Tamya Amya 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 Yura Muja Vagungla Tati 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 Alom Jajya Tamya Amya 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 Yura Muja Vagungla Tati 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 Abhidhamma Khantungam Pidvabhi Then Laita Sariya Dupjibhi Ramyamya Lababhi No Ayara Liri Ya Aung Mami Aung Da Piyamira Chijabha Alung Kusinabhya Chama Chanda Jabha Zee